Tissa Dedana Dhamma Sajja Buddha Myaswaha Phaya Phit Tho Yauk Pi De Nauk Ma Pathama Uuဆုံးဟောကြားတာဖြစ်လို့အဦးဆုံးတရားဖြစ်သည့်အတွက်ကြောင့်တရားဥလို့လည်းခေါ်ကြတယ်ပေါ့ဓမ္မစကြာတရားမှာအဓိကထားဟောတာတော့သစ္စာတရားဟောတာဖြစ်သောကြောင့်သစ္စာဒေသနာတကယ်ကိုမှန်ကန်တဲ့အရိယာပုဂ္ဂိုလ်တွေသိနိုင်တဲ့သစ္စာတရားကိုဟောကြားတဲ့တရားဖြစ်လို့သစ္စာဒေသနာဓမ္မစကြာဓမ္မစကြာဆိုတာမြန်မာလူမျိုးတွေသိနေတဲ့ဝေါဟာရဖြစ်နေတကယ်ပါဠိလိုကတော့ဓမ္မစက္ကလို့ဓမ္မစက္ကပဝတ္တနသုံးလို့ဒီလိုခေါ်တယ်အဲ့ဒါကိုအတူခေါ်တဲ့အနေနဲ့လူတွေရဲ့နှုတ်ထဲမှာဓမ္မစကြာနဲ့ပဲခေါ်ကြတယ်ပေါ့စัจ जा လို့ဆိုလို့ရှိရင်လူတွေရဲ့မျက်စိထဲမှာလက်ပတ်နေတဲ့စัจ जा ကြီးဘီလိုဟာမျိုးသွားပြီးတော့မြင်နေတယ်ဒါကြောင့်မို့လို့ရှင်းဥစွာဓမ္မစက္ကသို့မဟုတ်ဗမာလိုပြောတော့ဓမ္မစัจ जा ဓမ္မစัจ जा ဓမ္မစက္ကဆိုတာဘာကိုပြောတာလဲဒါသိဖို့လိုတယ်ဓမ္မစက္ကဆိုတာမြတ်စွာဘုရားရဲ့ရည်ညွှန်းချက်ကဓမ္မစက္ကဆိုတာတခြားမဟုတ်ဘူးသစ္စာလေးပါးကိုသိတဲ့ပฏิဝေဒဉာဏ်ရဲ့သစ္စာလေးပါးကိုထုတ်ဖော်ဟောကြားနိုင်တဲ့ဒေသနာဉာဏ်ရဲ့ဒီဉာဏ်နှမျိုးကိုဓမ္မစက္ကလို့ခေါ်တာဒီဉာဏ်နှမျိုးကိုဓမ္မစက္ကလို့ခေါ်တာအဲ့တော့ဓမ္မစက္ကဆိုတာမြတ်စွာဘုရားရဲ့တဏ္ဍာမှာရှိတဲ့ဒီထူးခြားတဲ့ဉာဏ်နှမျိုးဘာလို့ထူးခြားတော့ဆိုတော့အမှန်တရားသိဖို့ရာရှာဖွေနေကြတဲ့ပုဂ္ဂိုလ်တွေထဲမှာမြတ်စွာဘုရားဟာရှင်းဥစွာလောကမှာသစ္စာဆိုတာတွေအမျိုးမျိုးရှိတဲ့ထဲမှာရှင်းဥစွာဒီအရိယသစ္စာဆိုတာကိုမြတ်စွာဘုရားပထမဆုံးတွေ့ပြီးတော့သိတယ်ဒါကြောင့်မို့လို့ပฏิဝေဒဉာဏဘုရားကိုယ်တော်တိုင်အမှန်တရားကိုတွေ့ရှိတယ်လောကမှာအမှန်တရားကိုမတွေ့ဘူးဆိုလို့ရှိရင်ဒီလမ်းမနေတဲ့ပုဂ္ဂိုလ်တွေထွက်ပေါက်မရနိုင်တယ်လို့ပဲအမှန်တရားကိုရှာမတွေ့သည့်အတွက်ကြောင့်အမှားတရားတွေထဲမှာတန်တရားလည်ပြီးတော့နေကြတယ်ဟုတ်မြတ်စွာဘုရားကတော့အဲ့လိုမဟုတ်ဘူးရှင်းဥစွာအရိယသစ္စာလို့ပြောတဲ့အမှန်တရားကိုကိုယ်ပိုင်ဉာဏ်နဲ့စူးစမ်းလေ့လာသိကျင့်ခြင်းဖြင့်အမှန်တရားကိုစပြီးတော့တွေ့တယ်အမှန်တရားဟာမြတ်စွာဘုရားရဲ့ဉာဏ်မှာစတင်ဖြစ်ပေါ်လာတယ်အဲ့ဒါကိုရည်ညွှန်းပြီးတော့ဓမ္မစက္ကဓမ္မဆိုတာသစ္စာတရားစက္ကဆိုတာစတင်ဖြစ်ပေါ်လာမှုလက်ပတ်မှုလို့ဒီလိုဆိုလို့ရသော်ဘုရားရဲ့ပฏิဝေဒဉာဏ်လို့ခေါ်တဲ့အမှန်တရားကိုထိုးရင်းသိတဲ့ဉာဏ်ကြီးဟာစတင်ဖြစ်ပေါ်လာခဲ့တယ်ဘယ်မှာစတင်ဖြစ်ပေါ်လာသလဲလို့ဆိုလို့ရှိရင်မဟာဗောဓိဘင်အပရာဇိတပလင်တက်မှာတရားဓမ္မဆင်ញင်သုံးသပ်နှလုံးသွင်းရင်းနဲ့ကစုံလာပြီနေ့ညမှာထူးခြားတဲ့အသိဉာဏ်ကြီးတစ်ခုရရှိလာတယ်အဲ့ဒီအချိန်ကစပြီးတော့အမှန်တရားကိုမြတ်စွာဘုရားအဲ့ဒီအချိန်မှာသိတယ်သိလို့အဲ့ဒီအချိန်မှာဓမ္မစက္ကလို့ခေါ်တဲ့ပฏิဝေဒဉာဏ်တော်ကြီးကိုမြတ်စွာဘုရားစတင်ရရှိခဲ့တယ်ဒါကြောင့်မို့အဲ့ဒီအချိန်မှာဓမ္မစက္ကဆိုတဲ့ပฏิဝေဒဉာဏ်ကြီးဒီမြတ်စွာဘုရားရဲ့တဏ္ဍာမှာလည်ပတ်ပြီးဖြစ်ပေါ်နေပြီလို့ဒီလိုပြောတာအဲ့တော့တရားဟောတယ်ဆိုတာသိပြီးမှဟောသိပြီးမှဟောကိုမသိဘဲနဲ့ဟောတာကြတော့ရမ်းပြောတာနဲ့တူတာပေါ့ဘုရားမြတ်စွာဘုရားကိုယ်တိုင်ကဒီသစ္စာလေးပါးတရားတော်ကြီးကိုယ်တိုင်ထိုးထွင်းပြီးတော့သိထားတယ်အဲ့ဒီသိပြီးတဲ့အခါကျတော့မှဘယ်လိုဟောရမလဲတတ္တဝါတွေနားလည်အောင်ဘယ်လိုဟောရမလဲလို့သိတာနဲ့ဟောတာနဲ့ကမတူတတ်ဘူးတ
တချို့ကပြောတယ်လေသိတော့သိတယ်မပြောပြတတ်ဘူးဆိုတဲ့လူတွေလည်းရှိတာတစ်ဖက်သားကိုနားလဲအောင်မပြောနိုင်ဘူးတချို့သိတော်တယ်သူကသူအကုန်သိနေတယ်သို့သောပြောပြစမ်းပါဆိုလို့ရှိရင်ဘာသာပြောမှမသိဘူးအဲ့တော့ဉာဏ်ဤဉာဏ်တွေရဲ့တစ်ခုနဲ့တစ်ခုမတူဘူးနော်အမှန်တရားကိုထိုးရင်းသိတာပฏิဝေဒဉာဏ်အဲ့ဒီအမှန်တရားကိုစကလုံးတွေတီထွင်ပြီးတော့တခြားတ attva တွေသိရှိနားလည်နိုင်အောင်ဟောတာကြတော့ဒေသနာဉာဏ်လို့ခေါ်တယ်အဲ့ဒီဒေသနာဉာဏ်ကိုလည်းပဲဓမ္မစက္ကလို့ပြောတာအဲ့ဒီဒေသနာဉာဏ်တော်ကြီးကဘယ်မှာစတင်ပြီးတော့လည်ပတ်လာသလဲလို့ဆိုလို့ရှိရင်ပါရဏသီပြည်နာကဘေးမဲ့ပေးထားတဲ့ဣတိပတ္တနတော်ကြီးထဲမှာစတင်ပြီးတော့ဒီဒေသနာဉာဏ်ဟာဒေသနာဉာဏ်ဆိုတဲ့ဓမ္မစက္ကစတင်ပြီးတော့လည်ပတ်တယ်အဲ့တော့ပฏิဝေဒဉာဏ်ဆိုတဲ့ဓမ္မစက္ကကလည်ပတ်တာကဘုရားတရားမဟာဗောဓိပင်အောက်မှာစတင်ခဲ့တယ်ဒေသနာဉာဏ်ဆိုတဲ့ဓမ္မစက္ကစတင်လည်ပတ်တာကတော့ပါရဏသီဣတိပတ္တနတော်မှာစတင်ပြီးတော့လည်ပတ်တယ်ဗမာလူမျိုးတွေကတော့ဣတိပတ္တနဆိုတဲ့မူရင်းနာမည်ကိုဖြောက်ပြီးတော့မိဂရာဟုနဲ့ခေါ်နေကြတယ်တကယ်တော့မိဂရာဟုကနာမည်မဟုတ်ဘူးမိဂဒါယဆိုတဲ့စကားလုံးကိုကြည့်ပြီးတော့မိဂရာဟုလို့ခေါ်တယ်နာမည်မဟုတ်ဘူးသူကနာမည်မဟုတ်ဘူးဆိုတော့သူ့နာမည်ကဣတိပတ္တနဣတိပတ္တနကနာမည်မိဂရာဟုကနာမည်မဟုတ်ဘူးအဲ့ဒီဣတိပတ္တနတော်မှာသားငယ်တိရစ္ဆာန်တွေကိုဖမ်းဆီးတပ်ဖြတ်ခြင်းမလုပ်ရဘူးလို့ဘုရင်ကအမိန့်ထုတ်ပြီးတော့ဘေးမဲ့ပေးထားလို့မိခဒါယလို့ခေါ်တာမိခလို့ပြောတာနဲ့တချို့ကလည်းပဲသမင်တွေပေါ်တဲ့တောဆိုပြီးတော့အခုတောင်သမင်တွေမွေးထားကြသေးတယ်အဲ့ဒီမှာတကယ်ကတော့မိခဆိုတာသမင်တွေတင်ပြောတာမဟုတ်ပါဘူးသားငယ်တိရစ္ဆာန်တွေအလုံးကိုရည်ညွှန်းတဲ့သဘောပါသမင်တွေကြီးပဲမဟုတ်ပါဘူးသမင်ဆိုတာတော့ရှိမှာပေါ့တောရှိရင်သမင်ကတော့ရှိမှာပေါ့နော်ဒါပေမဲ့သမင်တစ်မျိုးတည်းမဟုတ်ဘူးလို့ဒီလိုမှတ်မိခဆိုတာသားကောင်တွေအားလုံးခြေလေးချောင်းရှိတဲ့သားကောင်တွေအားလုံးကိုမိခလို့ခေါ်တယ်ခြေလေးကိုမိခရာဇာလို့သုံးတယ်အသုံးကနော်သို့တော့ဘာသာပြန်တဲ့အခါကျတော့သမင်ပေါ်တဲ့မိဂရာဟုတော်လို့ပြန်တယ်အင်္ဂလိပ်လိုပြန်တဲ့အခါလဲဒီယပလို့ပြန်တယ်ဘာဖြစ်လို့ဒီယပလို့ပြန်လဲလို့ဆိုမိခကိုသမင်လို့အဓိပ္ပာယ်ယူဆပြီးတော့ပြန်တဲ့သဘောရှိတယ်တကယ်ပြန်တဲ့တာကတော့စံကေဝရီလို့ပြန်တဲ့တယ်ပေါ့မိဂရာယဆိုစံကေဝရီဆိုတာဘေးမဲ့တော်အဓိပ္ပာယ်ကတားငှက်တိရစ္ဆာန်တွေမဖမ်းရဘူးမပြစ်ခတ်ရဘူးမတတ်ရဘူးဆိုပြီးတော့ဘုရင်ကနေအမိန့်ထုတ်ပြီးတော့ဘေးမဲ့ပေးထားတဲ့တော်ဖြစ်လို့စံကေဝရီဘေးမဲ့တော်လို့ဒီလိုအဓိပ္ပာယ်ရတယ်ဒါလည်းပဲမှတ်သားစရာတစ်ခုပေါ့သို့တော့လူတွေရဲ့နှုတ်ထဲမှာတစ်ခုကတွင်သွားပြီဆိုလို့ရှိရင်ထိုတွင်တာကိုပဲအတီးဖြစ်ပြီးတော့ဆုံးနေကြတယ်ပေါ့ဒါမျိုးကိုစာပေကျမ်းဂန်မှာဘာခေါ်တော့ဆိုအတွင်ရုံလီလို့ခေါ်တယ်လူတွေရဲ့နှုတ်ထဲမှာမိဂရာဟုနဲ့နှုတ်တက်သွားတော့ပြင်လို့မရတော့ဘူးဒါတကယ်ကတော့မိဂရာဟုนี่အများကြီးရှိတယ်အဲ့တုန်းကမြတ်စွာဘုရားလက်ထက်မှာပေသကလဆိုတဲ့တောကြီးကလည်းပဲမိဂဒါယပဲခေမဆိုတဲ့တောကြီးကလည်းပဲမိဂဒါယပဲမိဂဒါယတောတွေကဒီတစ်ခုတည်းရှိတာမဟုတ်ဘူးဒါကြောင့်မို့လို့မိဂဒါယစံကိဝရီတောရဲ့နာမည်ကဣတိပတ္တနအခုတော့မူလနာမည်ပျောက်ပြီးတော့မိဂရာဟုဖြစ်နေတယ်ပေါ့နော်ဒါလည်းတတိထားစရာတစ်ခုပေါ့ကောင်းပြီအဲ့ဒီတောမှာမြတ်စွာဘုရားသခင်ကိုရောမြတ်သည်ပင်စဝဂ္ဂီ9ဥကိုသစ္စာဒေသနာကိုဟောကြားတယ်သစ္စာတရားဟောရုံနဲ့မကဘူးမြတ်စွာဘုရားကဝန်ခံစကားလည်းပြောကြားခဲ့တယ်အဲ့ဒီသစ္စာတရားနဲ့ဝန်ခံစကားပြောကြားတာဟာဓမ္မစကြာအဲ့တော့ဓမ္မစကြာသုံးဖို့ဓမ္မစက္ကဆိုတာဉာဏ်တော်နှစ်ခုဉာဏ်တော်နှစ်ခုကပฏิဝေဒဉာဏ်နဲ့သိထားတဲ့သစ္စာတရားကိုဒေသနာဉာဏ်ကိုအသုံးပြုပြီးတော့ထုတ်ဖော်ရှင်းလင်းဟောပြတယ်လို့
ဒီလိုအဓိပ္ပာယ်နာဓမ္မစကြာဆိုတချို့ကလည်းပဲလှဲပင်းကြီးတွေကိုမြင်ပြီးတော့ဓမ္မစကြာဆိုတာအဲ့ဒါလိုစကြာကြီးလဲနေတာကြီးလို့ဒီလိုထင်ကောင်းထင်နေပြီနော်အမှန်တော့စတင်ပြီးတော့အသုံးချတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်ဒီနေရာမှာစတင်ပြီးတော့အသုံးချစက္ကဆိုတဲ့စကားလုံးကစစတိဗမတိတိစက္ကံလက်ပတ်တယ်ဆိုတာဖြစ်ပေါ်လာတာပြောတယ်ဒေသနာဉာဏ်ကြီးကိုစတင်လိုက်ပြီသစ္စာတရားကိုဒီနေ့ကနေစပြီးတော့မြတ်စွာဘုရားဟောလိုက်တာမယမနာဘယ်ဒီအောင်ဟောသွားတော့ဆိုလို့ရှိရင်နောက်ဆုံးမှာ45ဝါကာလသက်တော်80ရွယ်ရောက်လို့ကုသိနာယုံညောင်ဆောင်ပေါ်မှာရောက်သည့်ထိသုဘဒဆိုတဲ့ပြပိုက်ကြီးကိုနောက်ဆုံးဟောခဲ့တာပဲအဲ့ဒီထိအောင်ဟောတယ်လို့ပြောရမှာပဲ45ဝါကာလပတ်လုံးမြတ်စွာဘုရားသခင်ကိုရမြတ်သည်ဟောဒီသစ္စာဒေသနာတော်ကြီးစัจ ण्य ရစัจ ण्य ရသတ္တဝါတွေရဲ့ဣဇာတရားကိုကြည့်ပြီးဟောတာရှိတယ်ကိုရောရဲ့ဣဇာတရားကိုကြည့်ပြီးဟောတာရှိတယ်မိဂုံးကိုဖြေတဲ့အနေနဲ့ဟောတာရှိတယ်အကြောင်းထုတ်ပတ်တိပေါ်လာလို့ဟောတာရှိတယ်ဘုရားတရားဟောတာဟာအကြောင်း၄မျိုးပဲရှိတယ်ပေါ့နံပါတ်1အကြောင်းကအတ္တိဆာတရားလို့ခေါ်တယ်အတ္တဣဇာတရားမိမိဆန္ဒအတိုင်းဟောတာတခါတရံကျတော့ဒီပိဋကကိုဒီတရားဟောမှာပဲလို့ဆိုပြီးတော့မြတ်စွာဘုရားကိုယ်ဆန္ဒနဲ့ကိုဟောလိုက်တာအဲ့ဒါဟာအတ္တိဆာတရားလို့ခေါ်တယ်တချို့သုတ်တန်ကျတော့မြတ်စွာဘုရားကိုဟောခြင်းလို့ဟောတာမဟုတ်ဘူးဒီပိဋကထဲမှာဘယ်ပုဂ္ဂိုလ်ကတော့ဘယ်တရားနဲ့ပဲတန်တယ်ဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ရဲ့ဣဇာတရားကိုကြည့်ပြီးဟောတာမျိုးကြတော့ပရိစ္ဆာတရားတခါတရံကျတော့ပရိသတ်ထဲကနေပြီးမြတ်စွာဘုရားကိုမေးခွန်းနေမေးတဲ့အခါမှာဖြေကြားတဲ့အနေနဲ့ဟောတာကျတော့ပု္ပ္ပာဝတိကပု္ပ္ပာဝတိကတချို့ဟာကျတော့ဖြစ်ပေါ်လာတဲ့အကြောင်းတစ်ခုကိုအကြောင်းရတစ်ခုကိုအကြောင်းပြုပြီးတော့တစ်စုံတစ်ခုပေါ်လက်ရှိဖြစ်ပေါ်လာတဲ့ကိစ္စတစ်ခုကိုအကြောင်းပြုပြီးတော့ဟောတာမျိုးကျတော့အထုပ္ပတ္တိကမြတ်စွာဘုရားတရားတော်တွေဟောပြောဖို့ရအတွက်ဒီအကြောင်း၄မျိုးတည်းကတစ်ခုခုတော့ရှိတာပေါ့အခုဒီနေရာမှာသစ္စာဒေသနာလို့ဆိုတဲ့နေရာမှာမြတ်စွာဘုရားသခင်ကိုရောမြတ်အတ္တိဇာတရားအနေနဲ့ဟောတယ်လို့ဒီလိုပြောလို့ရဘာဖြစ်လို့လဲဆိုတော့ပိဿဝဂီလို့ဆိုတဲ့လူသားတရားနာမဲ့ပုဂ္ဂိုလ်၅ဦးအဲ့ဒီ၅ဦးကိုအမှန်တရားဆိုတာမကြားဘူးကြသေးဘူးမြတ်စွာဘုရားကိုယ်တိုင်လည်းအရင်ကမကြားဘူးတဲ့တရားပဲအဲ့ဒီရဲ့အရင်ခေတ်ကပေါ်ကိုမပေါ်ခဲ့လို့မကြားဘူးအဲ့ဒီမကြားဘူးတဲ့တရားတွေကိုအစဆုံးထုတ်ဖော်ပြီးတော့ပြောတာအသစ်ဆန်းတွေးရှိချက်အသစ်ဆန်းဒါမှမဟုတ်ဓမ္မစကြာထဲမှာပါတယ်မဟုတ်လားပုပ္ပေအနတ္တုတေတုဓမ္မေတုသက္ခုံဥဒ္ဒပါတိပုပ္ပေအနတ္တုတေတုဆိုဘယ်တော့မှမကြားခဲ့ဘူးဘသူစီကမှလည်းသင်ခဲ့တာလည်းမရှိဘူးဘယ်ဆရာကမှလည်းဒါမျိုးမဟောခဲ့ဘူးလို့ဒီလိုဆိုလို့တယ်ဘသူစီကမှဒီတရားမျိုးကိုမနာခဲ့ဘူးဘသူစီကမှလည်းသင်ယူခဲ့တာမရှိဘူးအဲ့ဒီမကြားဘူးတဲ့မသင်ဘူးတဲ့တရားထုတရားမြတ်တွေကိုနဲ့သိမြင်နိုင်တဲ့အသိဉာဏ်တရားထုတရားမြတ်တွေကိုသိတဲ့မျက်စိအမြင်ပညာအသိဟာဖြစ်ပေါ်လာတယ်လို့မြတ်စွာဘုရားဒီလိုပြောဒါကြောင့်မို့ဒေသနာဉာဏ်တော်ကြီးကိုသုံးချပြီးတော့မြတ်စွာဘုရားဒီဓမ္မစကြာကိုဟောခဲ့အဲ့တော့ဒီဓမ္မစကြာဟောနိုင်အောင်ဘုရားမြတ်စွာရဲ့အထုပ္ပတ္တိကိုတစ်စိတ်တစ်စောင်းကြည့်ကြရအောင်ဘလို့ပင်မခဲရင်ဆိုတာဒီတရားဓမ္မကိုရှာခဲ့ရတယ်လေဆိုတာစဉ်းစားကြည့်တင်တာပေါ့နော်တမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်လေးသိခြင်းနဲ့ကဘာတသိန်းပါရမီဖြည့်လို့ပါရမီပြည့်လာလို့ဖျားဖြစ်တယ်လို့ပြောလို့တော့ရတာပေါ့ပါရမီပြည့်လို့ဖျားဖြစ်လာတယ်သူကသူဖြစ်လာတာမဟုတ်အဲ့နေလို့ရှိရင်မဖြစ်ဘူးနော်နန်းတော်ထဲမှာနန်းစည်းစိမ်ခံစားပြီးတော့နေမယ်တော့မထွက်ဘူးဆိုမဖြစ်ဘူးတရားကိုကြက်ကြက်ကြိုးကုပ်အထောက်မှုမလုပ်ဘူးဆိုမဖြစ်ဘူး
အဲ့တော့ဒီကနေ့ခေတ်လူတွေဟာအသိဉာဏ်ရှိရတဲ့နဲ့ဘာဖြစ်လို့သောတာပန်တဂရကအနာဂံယဟနာမဖြစ်ကြသလဲဆိုမလုံးလို့မဖြစ်တာတကယ်လောက်ပြီလားလို့ဆိုတကယ်မလောက်ကြသေးဘူးမှန်တော့မဲ့ဖို့နိဗ္ဗာန်ကိုငါမရအနေမရအရာချင်းကြံကြိုးကိုအထုတ်မယ်လို့မဟာတိဝမထေရကြီးတို့လိုအနှစ်30အလုံးကိုစွန့်လွတ်ပြီးတော့အနှစ်30တရားအထုတ်မယ်ဆိုရင်ဒီတည်းကသောတာပန်တဂရကအနာဂံဖြစ်မဲ့ပုဂ္ဂိုလ်တွေအများကြီးပဲပေါ့ဘုန်းကြီးတို့လည်းဘာလို့မဖြစ်တုံဆိုလို့ရှိရင်မလောက်တာမလောက်လို့မဖြစ်တာမှန်နော်အဲ့ဒါကြောင့်မို့လို့သူ့ဘာသူတော့ဖြစ်မလာဘူးမလောက်လို့ရှိရင်မဖြစ်ဘူးအခြေအနေကောင်းလေးတွေဟာပျက်စီးယူရင်းသွားတတ်သေးတယ်သတိထားဖို့ရလူတိုင်းဟာပါရမီနဲ့အသိဉာဏ်လေးတွေဟာအခြေခံအားဖြင့်ရှိနေကြတယ်အဲ့ဒီရှိတဲ့အခြေခံလေးတွေကိုအသုံးမချဘဲနဲ့စိတ်ဆန္ဒမပါလို့တခြားဘက်မှာအသုံးချနေမယ်ဆိုလို့ရှိရင်ဒီပါရမီတွေဟာကုန်ဆုံးသွားအောင်ပါပဲဒီအသိဉာဏ်လေးတွေဟာတခြားနေရာရောက်သွားပြီးတော့တရားသူတရားမြတ်အတွက်အကျိုးဖြစ်လာမှာမဟုတ်ဘူးကြည့်လေဗာရာဏသီတထေသားပဲကြည့်ဂရေ80ကျွယ်ဝတဲ့ဗာရာဏသီတထေသားဟာတကယ် great intelligent အသိဉာဏ်ထက်တဲ့ပုဂ္ဂိုလ်တယောက်ပဲအသိဉာဏ်ထက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ခဲ့တဲ့နဲ့နောက်ဆုံးမှာသူ့ဘဝရဲ့ဏီကုံချုပ်ဘဝအဆုံးသတ်သွားတာမကောင်းဘာဖြစ်လို့မကောင်းတယ်လဲလို့ဆိုရင်သူ့မိဘတွေရဲ့အတွက်လွဲသွားတာလည်းပါတယ်grade 80ဆိုတော့ငါတို့သားလေးတသက်မကုန်ဘူးစားလို့မကုန်ဘူးဘာလို့ပင်မဆင်းရဲတာတွေခံမလဲသူ့ဟာသူထိုင်စားပါစေသူပြောသလိုသာနေပါစေလို့သားကလေးဆင်းရဲမှကြောက်လို့အဆိုးအကလောက်ပဲသင်ပေးတယ်အတိအမှုန့်လောက်ပဲသင်ပေးတယ်ဘာပညာမှသင်မပေးဘူးစီးပွားရှာလီကနော်လုပ်ငန်းကိုင်တာနဲ့ပတ်သက်ပြီးဘာမှသင်မပေးဘူးဘာမှမသိဘူးသင်မပေးလို့သူသိတာဘာတော့ဆိုရင်စောင်းတိတတ်တဲ့သချင်းဆိုတတ်တယ်ဒါပဲစောင်းတိတဲ့သချင်းဆိုတဲ့သူနဲ့အိမ်အောင်ပြုတဲ့ကလေးမလေးကလည်းစောင်းတိတတ်တဲ့သချင်းဆိုတတ်တယ်ဒါပဲဘယ်သူမှစီးပွားရေးပညာနားမလည်ကြဘူးနောက်ဆုံးကြတော့အရက်သမားတွေရဲ့တွေးဆောင်မှုကြောင့်အရက်ကလေးတောက်မိသွားတဲ့အခါကျတော့ရှိသမျှပစ္စည်းတွေသုံးလိုက်ဖြုံးလိုက်တာဇနီးမောင်နှံနှစ်ယောက်ဟာနောက်ဆုံးကြတော့လမ်းဘေးမှာခွက်လက်ဆွဲပြီးတော့ထမင်းညံညံလေးတွေတောင်းစားရတဲ့အဆင့်ရောက်သွားတယ်အဲ့ဒါမလုံးလို့မဖြစ်တာဖြစ်သွားမလုံးရင်လည်းမဖြစ်ဘူးဆိုတာသိကြတယ်အဲ့ဒီဘဝရောက်နေတဲ့အခါမြတ်စွာဘုရားကပြောတယ်ရှင်အနန္ဒာကိုအနန္ဒာတွေ့လားဟိုမှာအဖိုးကြီးနဲ့အဖွားကြီးအဲ့တော့တမန်မဟုတ်ဘူးဒီမြို့မှာဒိဋ္ဌိကျဲတထေနဲ့တထေကတော့ပဲသူဟာပထမအရွယ်မှာစီးပွားဥစ္စာရှာဖွေဖို့ကြိုးစားလိုက်မယ်ဆိုရင်ပထမတန်းတထေကြီးဖြစ်မယ်ဒုတိယအရွယ်မှာပထမအရွယ်ဆိုတော့33နှစ်ဒုတိယအရွယ်ဆိုတော့34နှစ်ကနေပြီးတော့သက်60နဲ့3နှစ်ဟာဒီလိုအရွယ်ပိုင်းတာနော်အဲ့ဒုတိယအရွယ်မှာကြိုးစားလိုက်မယ်ဆိုရင်ပထမတန်းတထေမဖြစ်တော့ဘူးဒုတိယတန်းတထေပဲဖြစ်တော့အရွယ်ကကျသွားတယ်လို့လူရဲ့အသိဉာဏ်တွေကလည်းဆုတ်သွားတယ်တချို့ကအသက်ကြီးလာမှထက်လာတယ်လို့အောင်းမိတာမဟုတ်ဘူးအသက်ကြီးလာဆုတ်ယုတ်တာနော်တတိယအရွယ်ကြိုးစားမယ်ဆိုရင်တတိယတန်းတထေဖြစ်တယ်ဒါစီးပွားရေးဘက်ကမြတ်စွာဘုရားပြောတာအကယ်၍သူပထမအရွယ်မှာတောထွက်ပြီးတော့တရားဓမ္မကျင့်ကြံကြိုးကုပ်အထောက်လိုက်မယ်ဆိုရင်ယဟနာဖြစ်နိုင်တယ်ဒီဖြစ်နိုင်ခြေရှိတာလေးတွေဟာမလုံသည့်အတွက်ကြောင့်သူယဟနာမဖြစ်ဘူးဆိုတာကိုပြောတာနော်ဒုတိယအရွယ်မှာဆိုလို့ရှိရင်အနာဂံတို့သဂရဂံတို့ဖြစ်နိုင်တယ်တတိယအရွယ်မှာဆိုလို့ရှိရင်သောတာပန်ဖြစ်နိုင်တယ်အခုတော့အရွယ်၃ပါးလွန်ပြီးတော့အိုမင်းမစွမ်းဖြစ်သွားပြီတဲ့ညှော်လင်းချက်hopeless အဲ့တော့ hopeless လူတွေကဗမာတွေကတော့ပြောတယ်အမြဲတမ်းဟုတ်ဖူးနဲ့မဟုတ်ဘူးဆိုဘယ်တော့မှဟုတ်လာမှာမဟုတ်ဘူးเนาะတကယ်ကတော့အဲ့ဒါ hopeless ဖြစ်သွား hopeless မဖြစ်ဘူးလို့မအောင်မေ့လေနဲ့တရားသူတရားညဆိုမလုပ်ရင်မရဘူးမကျင်ဘူးဆိုလို့ရှိရင်ဘယ်သူမှမရနိုင်ဘူးเนาะအေးဒါကြောင့်မို့လို့ဘုရားလောင်းတော်လေးကလည်းပါရမီပြည့်လာတယ်
သူဘလောက်ကြိုးစားခဲ့ရတယ်လေဒီအမှန်တရားတွေ့ဖို့ရအတွက်မြတ်စွာဘုရားကိုယ်တိုင်ပြန်ပြီးတော့ကိုရောမြတ်ရဲ့အထုပ်ပတ္တိကိုသူကိုယ်တိုင်ပြန်ဟောထားတာလေးတွေရှိတယ်ဟိုမဟာဗုဒ္ဓဝင်နဲ့ပါတဲ့ဟာကိုမပြောလို့အဲ့ဒါအားလုံးသိနေကြနော်မြတ်စွာဘုရားကိုယ်တိုင်ပြန်ပြီးတော့ဟောထားတဲ့ကိုယ်တိုင်ရေးထုပ်ပတ္တိလို့ပြော autobiography ပေါ့သူကိုယ်တိုင်ပြန်ပြီးတော့ retold လုပ်ထားတာသူ့ရဲ့ဘဝဇာလမ်းလေးတွေဘယ်တုတ်တန်တွေမှာဟောထားတုံးဆိုရင်မဟာသစ္စကတုတ်မှာလည်းပဲဒီစကားကိုဟောတာပါတရာတိဆိုတဲ့တုတ်နိုင်ငံခြားစာမှုတွေမှာတော့အရိယပရိယေသနာတုတ်လို့လည်းခေါ်တယ် Noble Quest လို့ဘာသာပြန်တယ်ပါတရာတိတုတ်နဲ့ဒီအရိယပရိယေသနာတုတ်ဆိုတာတူတူပဲလို့မှားရမြန်မာပြည်မှာရှိတဲ့စာမှုတွေမှာတော့ပါတရာတိတုတ်လို့ပဲရှိတယ်နိုင်ငံခြားစာမှုတွေရောက်တဲ့အခါပါတရာတိဆိုတဲ့နာမည်နဲ့မရှိဘဲနဲ့အရိယပရိယေသနာဆိုတဲ့နာမည်နဲ့ရှိဒီလိုမတူတာလေးတော့မှတ်ထားပေါ့အဲ့တော့အင်္ဂလိပ်လိုဘာသာပြန်တဲ့စာအုပ်သွားဖတ်ရင်ပါတရာတိတုတ်မတွေ့ရဘူးအရိယပရိယေသနာတုတ်ပဲတွေ့ရမယ်အဲ့ဒီတုတ်တွေမှာမြတ်စွာဘုရားသူကိုယ်တိုင်ပြန်ပြီးတော့ဟောတာရှိတယ်အဲ့ဒီဇလန်းကအစထိအောင်မသွားပဲနဲ့မြတ်စွာဘုရားသူကိုယ်တိုင်ပြန်ဟောထားတာလေးကိုပြောရမယ်ဆိုရင်ငါဟာတဲ့နုပြိုနေတုံးဆပင်ကနဲ့နေတုံးအရွယ်ကောင်းတုံးဆိုတော့ဟုတ်တယ်ပေါ့29နှစ်ပဲရှိသေးတာအဲ့ဒီအချိန်သူကာလကေတော့အရွယ်ငယ်တုံးနုပြိုတုံး33နှစ်ကြာမှပထမအရွယ်ကုန်ပါဟုတ်အဲ့တော့ဘုရားလောင်းတော်ဟာ33နှစ်မရောက်သေးဘူး29နှစ်အရွယ်မှာနုပြိုနေတုံးသပင်ကလေးကနဲ့နေတုံးမဖြူသေးဘူးခုခေတ်ကျတော့သပင်ဖြူနေလည်းပဲတိတ်ပြီးတန်ဝေကမရဘူးအဲ့တော့သပင်ကလေးနဲ့နေတုံးနဲ့အရွယ်ကောင်းတုံးပထမအရွယ်နုပြိုနေတဲ့အချိန်လေးမှာပဲမိဘနှစ်ပါးကမခွဲခြင်းလို့ငိုယိုးနေတဲ့အချိန်မှာသံမုတ်စိတ်ပဲပြီးတော့သင်္ကန်းဝတ်ခဲ့တယ်လို့မြတ်စွာဘုရားစကားလုံးတိုင်းဘာသာပြန်မယ်ဆိုအဲ့လိုအဓိပ္ပာယ်ရတယ်နော်အဲ့ဒီစကားလုံးကိုဖတ်ပြီးတော့တချို့နိုင်ငံသားတွေကပြောတယ်မြတ်စွာဘုရားညသကောင်တော်တိတ်တိတ်ကလေးတောထွက်သွားတယ်ဆိုတော့မဟုတ်ဘူးပေါ့ဘာလို့လဲဆိုမိဘတွေငိုးနေတော့သူသင်္ကန်းဝတ်သွားတယ်လို့သူကိုယ်တိုင်ပြောခဲ့တဲ့စကားရှိတယ်ပေါ့ညာကြီးတောထွက်တယ်ဆိုတာမဟုတ်ဘူးလို့သူကပြောတယ်အဲ့ဒါဘယ်လိုညှိပြောရမလို့ဆိုရင်ဟုတ်တယ်မိဘတွေကငိုယိုးနေတယ်ဆိုတာတကယ်ကိုမသွားပါနဲ့လို့ငိုနေတာဒီလိုဟာမဟုတ်ဘူးဆိုရင်တကြီးနဲ့သားကလေးသင်္ကန်းမိုးစေခြင်းမူသို့တော်ညာကြီးတကောင်မှတောထွက်သွားလို့ပျောက်သွားတဲ့အချိန်မှာငိုးနေကြတယ်အဲ့ဒီငိုးနေတဲ့အချိန်မှာတော့သင်္ကန်းဝတ်သွားတယ်ဆိုဒီလိုယူရင်ရောမရဘူးလားဆိုအဲ့ဒါဆိုလို့ရှိရင်အထက်ကရာတွေရေးတာနဲ့ပါဠိတော်ဆိုတာနဲ့တခိုက်သေးပါပဲစာဆိုတာကဟုတ်ကဲ့လားအခုသူတို့ကဘယ်လိုထိအောင်ယူတော့ဆိုလို့ရှိရင်မိဘနှစ်ပါးငိုးနေတော့ဆိုပါစို့အဖေလှုပ်တဲ့သုတ်တော်ရဏကြီးဟဲ့မသွားနဲ့ဆိုတာကိုဇွတ်ထွက်သွားတယ်ဆိုပုံစံမျိုးသူတို့ကအလှယူစားတယ်မိဘနှစ်ပါးငိုးနေတော့ဆိုတာဟုတ်တာပေါ့နန်းတော်မှာငိုးကြံရထားပဲလေညပြောက်သွားတယ်ဆိုတော့မနဲ့လင်းတဲ့အခါမရှိတော့မိဘနှစ်ပါးငိုးကြံရတဲ့ပေါ့မိဘလို့သုံးမိမဲ့လို့ဒီအချိန်မှာမေတော်မာယာကတော့မရှိတော့ဘူးပေါ့နော်အဲ့တော့မိဘနှစ်ပါးငိုယိုးနေတော့သူဟာသံမုတ်စိတ်ပယ်ပြီးတော့သင်္ကန်းဝတ်ခဲ့တယ်သူသင်္ကန်းဝတ်တာဘာအတွက်ဝတ်တာတော့လို့ဆိုတဲ့အခါမှာကိဉ္ကုသလဂဝေတိဆိုတဲ့စကားလုံးလေးကိုသုံးတယ်ကုသိုလ်ဆိုတာအပြစ်ကင်းတဲ့တရားဆိုတာအမှန်တရားဆိုတာဘာလဲလို့ရှာခြင်းသူသိချင်တယ်အဲ့ဒါကိဉ္ကုသလဂဝေတိဟေ့ကုသိုလ်ဆိုတာဘာလဲအစစ်အမြဲဆုံးကုသိုလ်ဆိုတာဘာလဲဒါလိုက်ရှာဆိုလိုတာကတော့ research လုပ်တာလောကမှာ research လုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းစွန့်စားရတာဓမ္မနဲ့ပတ်သက်ပြီး research လုပ်တော့ဘုရားအလောင်းလေးကစွန့်စားတာပဲပေါ့အိမ်ကနေထွက်သွားတယ်ကိဉ္ကုသလဂဝေတိကုသိုလ်ဆိုတာဘာလဲဆိုတာသူအဖြေထုတ်ချင်တယ်ဒါတခုအနုတ္တရံတန္တိဝရပဒံပရိယေသမနောသူရှားနေတာအကောင်းဆုံးငြိမ်းချမ်းရေး
တန်တိဝရပဒအမြတ်ဆုံးသောငြိမ်းချမ်းမှုဆိုတာဘာလဲအဲ့ဒါကိုသူလိုက်ရှာတယ်တဲ့အဲ့ဒီမှာလိုက်ရှာတဲ့အချိန်မှာဘယ်နေရာကဘယ်လိုသွားတယ်ဆိုတာတွေကိုတော့ဘုရားကပြန်ပြီးတော့ဟောတဲ့အခါမှာအသေးစိတ်မဟောဘူးအသေးစိတ်မဟောဘူးသူအဲ့ဒီလိုရှာပြီးတော့အာလာရကာလမစီရောက်သွားတယ်လို့ဒီလောက်ပဲပြောလိုက်တယ်ပေါ့နော်ဒါတော့လူရင်းဟောခြင်းလို့နေမှာပေါ့အဲ့ဒါကိုဖြည့်ဆွက်ပြီးတော့မှတ်တမ်းတင်ရမှာတော့အလုံးသိတဲ့အတိုင်းအနောမတောင်ကမ်းမှာရဟန်းဝတ်သွားတယ်ရဟန်းဝတ်ပြီးတဲ့မြင်းနဲ့မောင်ဆန်ကိုနိုင်ငံတော်ပြန်ခိုင်းလိုက်ပြီးတော့သူတူးတဲ့ယူဇနာ30ယူဇနာ30ဆိုခုခေတ်နဲ့တွက်မယ်ဆိုရင်တယူဇနာကို10မိုင်နှုန်းနဲ့တွက်ကြည့်ပေါ့အဲ့ဒီအနောမကနေမိုင်100ကျော်နော်အဲ့ဒါကိုကုန်းကြောင်းသွားရတာခုခေတ်လိုကားတွေပါရှိတာမဟုတ်ဘူးအရင်တော့ကတော့မြင်းနဲ့ထွက်လာခဲ့တာမြင်းနဲ့ပြန်ပြီးတော့လွတ်လိုက်ပြီးသင်္ကန်းဝတ်ပြီးတဲ့အခါမိုင်100ကျော်ခရီးကိုခြေချင်းလျှောက်ခဲ့တယ်ဘယ်ကိုသွားတယ်လဲဆိုရင်ထိုခေတ်ကတရားဓမ္မတွေထွန်းကားပြီးတော့ထင်ရှားကြော်ကြားတဲ့မဂရနယ်ကြီးကိုမဂရနယ်ဆိုတာအခုဘုရားခရာပတ်ဝန်းကျင်ဒေသပေါ့ခုခေတ်တော့ဗီဟာနယ်လို့ခေါ်တယ်ဗီဟာဆိုတဲ့စကားလုံးကတော့ဝိဟာရလာတယ်လို့ဒီလိုပြောကြတယ်ပေါ့ဒါပေမဲ့ဒီကနေ့ခေတ်မှာဗီဟာနယ်ကလူတွေလူဆိုးတွေလို့ပြောတယ်တခိုးချဖို့ပေါ်တယ်တဲ့အဲ့ဒီဗီဟာနယ်ဘက်ကိုခီးထွက်သွားလိုက်တယ်ဘုရားလောင်းတော့အဲ့မှာပြန်ပြောတဲ့ဇာလန်းလေးမှာတော့ငါအဲ့ဒါရှာရင်းကနေပြီးတော့တဲ့မဂရတိုင်းကိုရောက်သွားတယ်ရောက်သွားတော့မနေ့မိုးလင်းတဲ့အချိန်လေးမှာရာဇဂိုမြို့ထဲမှာဆွမ်းခံတပိတ်ကလေးပိုက်ပြီးတော့ဆွမ်းခံဝင်လိုက်တဲ့အခါဘုရားလောင်းတော်ကအရွယ်ကလည်းနုနုပြိုပြိုရုပ်ကလည်းအမတန်ချောတာရုပ်ကလည်းအမတန်ချောတော့မြို့ထဲမှာဝင်လာရင်လူတွေကလှုပ်နေဘာဖြစ်လို့တော့ဆိုလို့ရှိရင်အဲ့ဒီခေတ်ကသူတော်စင်ဆိုတဲ့ပုဂ္ဂိုလ်တွေကကိုယ်ကားတွေများတာမုတ်စိတ်ကြီးတွေနဲ့အဝတ်အစားကတုံးလုံးကြီးနေတဲ့ပုဂ္ဂိုလ်တွေတို့နော်ရာဇဂိုပြည်မှာမဂ္ဂလိကောသလတို့ပုရဏကသမတို့ဆိုတုံးလုံးကိုတော်ကြီးတွေလေတရားကျင့်နေတဲ့သူတော်စင်ဆိုတာကြီးတွေကကြီးလိုက်မယ်ဆိုလို့ရှိရင်ခုနကမုတ်စိတ်ဖားရနဲ့သပင်ဖားရနဲ့အဝတ်မိုးတဲ့ပုဂ္ဂိုလ်ကြီးတွေဖြစ်နေတာအခုဒီပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်ဘူးတတ်တတ်ရဲ့ဝတ်စားပြီးတော့ငယ်ငယ်ရွယ်ရွယ်လေးနဲ့နော်အိန္ဒိယပြည့်ပြည့်စုံစုံလေးနဲ့မြို့ထဲမှာစက်ကုံတွေချပြီးဝင်လာတယ်ဆိုတမျိုးလုံးကလှုပ်လှုပ်ရှားရှားဖြစ်သွားတယ်အဲ့ဒီအကြောင်းအရာတွေကိုဘယ်သူကဖော်ပြတော့ဆိုပါဠိတော်ထဲမှာပပိစ္ဆာတုတ်ဆိုတာရှိတယ်တုတ်တဏိပါပါဠိတော်မှာပပိစ္ဆာတုတ်ဆိုတာရှိတယ်အဲ့ဘုရားလောင်းတောထွက်လာခြင်းရဲ့အကြောင်းကိုပပိစ္ဆာတုတ်အရာပြောမယ်ဆိုရင်သူဘာဖြစ်လို့သင်္ကန်းဝတ်လာတယ်လဲလို့ဆိုလို့ရှိရင်တဲ့ဂရဝါသောတံပါတော်လူဘဝမှာကုသိုလ်ရဖို့ကအမှန်တန်ကျင့်ကြတ်တယ်မွန်းကျက်တယ်ဟုတ်တယ်လူဘဝမှာကုသိုလ်ရဖို့ဆိုတာမလွယ်ဘူးအမှန်တန်မွန်းကျက်တယ်တံပါရချင်းမြောင်းတယ်ဟိုကိစ္စဒီကိစ္စတွေများတယ်နော်များအောင်လည်းလှုပ်ထားတာဟုတ်မလွတ်လပ်ဘူးအတွေ့အတာတွေနဲ့မွန်းကျက်မှုတွေများတယ်တဲ့ရဇာပထောကိလေသာစိတ်တွေပွားတယ်အဘောခသောပပိစ္ဆာရဟန်းဘွားကလွင်မြင်ကြီးနဲ့တူတယ်တဲ့ပွင့်လင်းတဲ့အေးချမ်းတဲ့လွတ်လပ်တယ်ဒါကြောင့်မို့အဲ့ဒီလွတ်လပ်မှုကိုရချင်တာနဲ့မွန်းကျက်တဲ့ဘွားကနေယုံထွက်ပြီးသူသင်္ကန်းဝတ်လာခဲ့တယ်လို့ဒီလိုပြောတယ်အဲ့လိုသင်္ကန်းဝတ်လာပြီးတော့ရာဇဂိုမြို့ထဲဆုံးခံလိုက်တဲ့အခါမှာတမျိုးလုံးကလှုပ်ဖြစ်သွားတယ်အဲ့တော့ဘုရင်နန်းတော်ကြီးကနေပြီးဘုရင်ကနေကြည့်တဲ့အခါဒီသူတော်စင်တစ်ပါးသင်္ကန်းကလည်းဗမာကြီးကလှူလိုက်တဲ့သင်္ကန်းဆိုတော့တောက်တောက်ပြောင်ပြောင်ရှိကောင်းရှိလိုက်ပဲပေါ့နော်အဲ့တော့ကြာသင်္ကန်းဆိုတာကြာဘူးတွေကရတဲ့သင်္ကန်းကိုပြောတာကြာရိုးကိုရက်ထားတဲ့သင်္ကန်းပြောတာမဟုတ်ဘူးခုခေတ်ကတော့ဖះလောင်းမဟုတ်ဘဲနဲ့ကြာရိုးကနေရက်ပြီးကြာသင်္ကန်းဝတ်တာတော့နော်ရှင်းတော့ကြာသင်္ကန်းဆိုတာကြာဘူးတွေကနေပြီးတော့ဖះလောင်းတော်တွေကိုဆက်ကတ်တဲ့ကဘာဥကာလမှာကြာဘူးထဲမှာပါလာတဲ့ပြိခရာရှိပါကိုပြောတာအဲ့ဒီကြာသင်္ကန်းကိုဝတ်ထားတဲ့သူတော်စင်
င်္ကန်းဝိုးယုံထားတာကိုကြည့်ပြီးတော့ဗေမိတာရမင်းကြီးကလည်းငယ်ငယ်ရွယ်ရွယ်ပဲတက်တူလောက်ပဲရှိမင်းပြူမင်းလွင်ဗေမိတာရမင်းကငယ်ရင်လည်းငယ်မယ်ဘုရင်ကြီးကလည်းစိတ်ဝင်စားသွားတယ်ခါတိုင်းပုဂ္ဂိုလ်တွေနဲ့မတူဘူးသူတော်စင်ဆိုတာအိုးမင်းမင်းကြီးတွေများတယ်အသက်ကြီးမှလောကမှာယဟန်ဝတ်တယ်ဆိုတာအသက်ကြီးမှဝတ်တာငယ်ငယ်တုန်းတော့ကာမဂုဏ်အာယုံခံစားပြီးတော့အသက်ကြီးမှဝတ်တာဒါသူတို့ခေတ်ကထုံးစံနော်ခုခေတ်ဆိုရင်တော့တောတွက်ကူတော်ကြီးတွေပေါ့နော်အသက်ရွယ်ကြီးပြီဆိုရင်သင်္ကန်းဝတ်ကြတယ်အဲ့ဒါလို့ရှေးခေတ်ကလည်းပဲအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေပဲရှိတယ်ငယ်ရွယ်တဲ့ပုဂ္ဂိုလ်ဆိုတာအမတန်ရှားမရှိဘူးအဲ့တော့ဒီလိုငယ်ငယ်ရွယ်ရွယ်မြင်လိုက်တဲ့အခါမှာသိထူးဆန်းတော့ဘုရင်ကြီးကတမန်တော်တွေကိုလွတ်တယ်လိုက်ကြည့်တယ်ဘယ်သူလဲဘယ်သွားတာလဲလိုက်ကြည့်ဆိုပြီးအဲ့မှာဘုရားအလောင်းလေးကဆုံးခံရင်ကနေပြီးတော့မကြခင်မဲ့သူတပိတ်သူတထက်စာလောက်ရတာနဲ့တပြိုင်နက်ရှေ့ဆက်မသွားတော့ပဲနဲ့မြို့ပြင်ထွက်သွားလိုက်တယ်တမန်တွေကမလမ်းမကန်းကနေပြီးတော့ထောက်လိုင်းကြီးတွေကလိုက်သွားကြတယ်ဘယ်ရောက်သွားတော့ဆိုမြို့ပြင်ထွက်သွားပြီးတော့ရာဇကြုတ်ပြည်ဆိုတာမြို့ပြင်မှာတောင်၅လုံးရှိတယ်ဝေပုံလာတို့ဝေဘာရတို့ခိစကုတ်တို့ပန္နဝတို့ဣတိဂီလီတို့တောင်၅မျိုးရှိတယ်အဲ့ဒီတောင်၅လုံးထဲကပန္နဝဆိုတဲ့တောင်ခြေဘက်ကိုသူဥတီပြီးတော့သွားနေတယ်ဟိုရောက်တဲ့အခါအရိပ်ကလေးကောင်းတဲ့နေရာမှာပန္နဝတောင်ခြေမှာနားနေမယ်လို့ရေအိုင်ကလေးနဲ့အရိပ်ကလေးရှိတဲ့နေရာမှာထိုင်ပြီးတော့ဆုံးဖုံးမိတာအဲ့ဒါတွေကိုနောက်ကမလှမ်းမကန်းကနောက်ယုံခံလိုက်သွားတဲ့တမန်တွေကဘုရင်ကြီးစီသွားပြီးတန်တော်ဟုတ်တယ်အဲ့ဒီသူတော်စင်ဟာပန္နဝတောင်ခြေမှာရှိပါတယ်ဆိုတယောက်ကိုအဆောင်ချထားခဲ့ပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေသွားကြည့်ဘုရင်ကြီးစီသွားပြောဘုရင်ကြီးကချက်ချင်းအမြန်ရောက်လာမြင်းစီပြီးတော့လာတာနေမှာပေါ့သူစိတ်ဝင်စားလို့လိုက်လာပြီးတဲ့အခါမှာသူကမြင်လိုက်တာနဲ့ဘုရင်ကြီးကလည်းဘုရားလောင်းလေးကိုစိတ်ထဲမှာအမတန်ချစ်ခင်သွားတယ်တငယ်ချင်းလိုပဲစိတ်ကထင်းသွားငယ်ရွယ်သူပြီးဆိုအဲ့တော့ပြောတယ်အရှင်ဘုရားဘယ်ကလာတာတော့ဘယ်အရသားတော့မေးတယ်ပေါ့ဘာစကားနဲ့ပြောတယ်တော့မသိဘူးအဲ့ဒီခေတ်ကစကားအကျယ်ကျယ်ပြန့်ပြန့်ရှိကောင်းရှိလိုက်မယ်ပေါ့နော်ပါဠိစင်စကားလုံးတွေနဲ့ပြောလိုက်မယ်ခုခေတ်လို့ဆိုလို့ရှိရင်အင်္ဂလိပ်လိုပြောအောင်ပေါ့နော်ဟိုကနီပေါနိုင်ငံသားပဲမဲ့လို့အဲ့ဒီခေတ်တုန်းကနီပေါနိုင်ငံတို့အိန္ဒိယနိုင်ငံတို့မရှိဘူးဖျားအလောင်းတော်ကကာတိတိုင်းကောသလတိုင်းကဒီဟာကမာဂရာတိုင်းကောသလတိုင်းတို့မာဂရာတိုင်းတို့ဆိုတာဆက်သွယ်နေတာပဲအဲ့ဒီခေတ်ကကျယ်ပြန့်တဲ့စကားလုံးခုခေတ်လိုပဲဆက်သွယ်တဲ့စကားလုံးတွေရှိကောင်းရှိမယ်ပေါ့နော်အဲ့ဒါလို့ဘုရားလောင်းလေးကိုတွေ့တဲ့အခါကျတော့ရုပ်ရည်ကလည်းပဲတတ်ပဲတော့တာမန်အောက်တန်းစားအမျိုးကတော့မဟုတ်ဘူးမင်းမျိုးတွေကဖြစ်လိမ့်မယ်ဆိုပြီးမေးတယ်ဘာရွယ်ချက်နဲ့ထွက်လာတာတော့ဘယ်ကလာတာတော့ပေါ့လေမေးတဲ့အခါကျတော့ဘုရားလောင်းကပြောတယ်ဟောဒီမြောက်တဲ့ဟိမန္တာတောင်ခြေကနိုင်ငံတစ်ခုကပါတဲ့ဟိမန္တာတောင်ခြေကနိုင်ငံဆိုခုခေတ်ဆိုရင်တော့နီပေါနိုင်ငံပေါ့နော်အိန္ဒိယမြောက်ပိုင်းမှာဟိမန္တာတောင်ခြေကတဲ့ကာတိကောသလတိုင်းရဲ့ထိတ်တန်းအမျိုးထဲမှာထိတ်တန်းလူမျိုးထဲမှာသူပါပါတယ်ပေါ့ဒီကနေမြောက်တဲ့သွားလိုက်လို့ရှိရင်အဲဒီဟိမန္တာတောင်ခြေမှာနာမည်တော့မပြောဘူးအဲ့ဒီကတက်ကြလူမျိုးပါတဲ့အမျိုးနွယ်အပြင်ပြောမယ်တော့ဆိုရင်အာဒိဋ္ဌနေမျိုးလူမျိုးနဲ့အနွယ်အပြင်ပြောမယ်ဆိုလို့ရှိရင်တာကိဝေမင်းမျိုးပါလို့ပစ္စည်းဥစ္စာတွေကြွယ်ဝချမ်းသာတယ်အဲ့ဒီမင်းမျိုးကနေပြီးတော့သူသင်္ကန်းဝတ်လာပါတယ်ကာမဂုဏ်အာယုန်တွေကိုလုံးဝစိတ်ဝင်စားပါဘူးဘေဝိတာရမင်းကြီးကဖိတ်တယ်သူနဲ့တူတူနေပါနန်းစည်းစိမ်တဝက်ခွဲပေးပါမယ်တူတူမင်းပြုကြရအောင်လို့ခေါ်တယ်လူမြင်နာနဲ့ခင်ပြီးတော့ခေါ်တာနော်အဲ့ဒီမှာဘုရားလောင်းလေးကအကြောင်းပြန်လိုက်တာကာမဂုဏ်အာယုန်တွေကိုသူမလိုချင်လို့စွန့်လာတာပါစိတ်ဝင်စားပါဘူးလို့အဲ့လိုညင်းပယ်လိုက်တယ်အဲ့ဒါကပပိစ္ဆသုတ်ထဲမှာပါတဲ့စကားပေါ့နော်အဲ့ဒီမှာဘုရားလောင်းလေးဟာ
ပန္နဝတောင်ကနေပြီးတော့ခီးဆက်သွားလိုက်တာရာဇဂိုပြေမှာဘု து စီသွားတော့ဆိုအဲ့ဒီခေတ်ကသမထကျင့်စဉ်နဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့ဆရာကြီးတွေရှိတယ်တူကအာလာရကာလမလို့ခေါ်တယ်ကာလမဆိုတာသူ့ရဲ့အမျိုးအနွယ်ပေါ့အာလာရဆိုတာနာမည်အဲ့ဒီအာလာရကာလမဆိုတဲ့ဆရာကြီးစီကိုချင်းကပ်ပြီးတော့ဗာပြောတော့ဆိုရှင်ဆရာကြီးရဲ့ဆုံးမဩဝါဒသာသနာမှာသူဝင်ရောက်ပြီးတော့တရားကိုသင်ယူခြင်းပါတယ်လို့ဆိုတော့ဟိုကလာပါသင်ပေးပါမယ်လို့ဆိုပြီးဖိတ်ခေါ်တယ်အဲ့ဒါသူစီကနေပြီးတော့သင်လိုက်တာမကြဘူးတဲ့သူ့ရဲ့ကျင့်စဉ်တွေကျမ်းစာတွေဟာနှုတ်တဲ့အကုန်ရသွားကျန်တဲ့တပည့်တွေကလည်းပဲသူတို့စာတစ်ခုစာအုပ်တစ်ခုသို့မဟုတ်ကျမ်းစာတစ်ခုကုန်သွားလို့ရှိရင်စတတ်ပြီလို့ဒီလိုပြောကြသလိုပဲဘုရားလောင်းလေးရတယ်သူလည်းစတတ်ပြီပဲဘာလို့ဆိုနှုတ်ထဲကအဲ့ဒီခေတ်ကသင်တယ်ဆိုတာစောင်းနဲ့သင်တာမဟုတ်ဘူးနှုတ်တိုက်ချပေးတာခုမိဘတွေကဓမ္မစကြာသင်ပေးတာတို့ဟိုအေကြီးသင်ပေးတာတို့နမောတတတို့ဟုတ်လားတန်ဗုဒ္ဓေတို့ချပေးတာမျိုးလို့ပေါ့နှုတ်တိုက်သင်လိုက်တာမညာလည်းကောင်းတော့ခဏပဲအာလာရကာလမရဲ့သူ့ရဲ့အဆုံးမဩဝါဒတရားကျမ်းစာတွေသူနှုတ်တဲ့ရသွားတယ်ခဏလေးအကုန်လုံးနှုတ်တဲ့ရသွားတဲ့အခါကျဘုရားလောင်းလေးကစဉ်းစားတယ်စာထဲမှာဆိုထားတာတွေကိုသူကြည့်ဘယ်လိုလုပ်ရတယ်ကျင့်စဉ်တွေဆိုထားတာကြည့်ပြီးတော့ဒါစာထဲပါတဲ့အပြောသက်သက်တော့မဟုတ်တော့ဘူးလက်တွေ့လုပ်လို့ရလောက်တယ်ပေါ့လက်တွေ့လုပ်လို့ရလောက်တယ်ဆိုပြီးဆရာကြီးထံချင်းကပ်ပြီးတော့သူမေးတယ်ဒီသာသနာရဲ့အမြင့်ဆုံးပန်းတိုင်ကဘာလဲလို့ဆိုတော့အာလာရကာလမဖြေလိုက်တယ်အာကာတနင်းစာယတနာဆံအကိစ္စညာယတနာဆံအကိစ္စညာယတနာဆံဟာသူတို့မှာအမြင့်ဆုံးအဆင့်ပဲသူကိုယ်တိုင်လည်းအဲ့ဒီဆံကိုရထားရူပဆံကပထမဆံဒုတိယဆံတတိယဆံသရုပ်ဆံဆို၄ခုအရူပဆံတွေကအာကာတနိစ္စရဏဆံဝိညာဉ်နိစ္စရဏဆံအကိစ္စညာရဏဆံဆိုအရူပဆံ၄ခုတည်းကသူကတတိယအဆင့်ကိုရောက်တယ်အဲ့ဒါကိုပြောလိုက်တဲ့အခါကျတော့ဘုရားလောင်းနဲ့စဉ်းစားကြည့်တော့ကိုယ့်ရဲ့အည်သွေးတွေကိုအသုံးချဖို့အမတန်မှအရေးကြီးတယ်သူစဉ်းစားပုံလေးကအာလာရကာလမသာယုံကြည်ချက်တတ္ထာရှိတာမဟုတ်ငါမှလည်းယုံကြည်ချက်ရှိတယ်အာလာရကာလမသာလုံလဝိရိယရှိတာမဟုတ်ဘူးငါမှလည်းလုံလဝိရိယရှိတယ်သူ့မှာသာစွဲမြဲတဲ့တတိရှိတာမဟုတ်ဘူးငါမှလည်းစွဲမြဲတဲ့တတိရှိတယ်သူ့မှာသာစိတ်တည်ငြိမ်မှုတမာရီရှိတာမဟုတ်ဘူးငါမှလည်းရှိတယ်သူ့မှာသာအသိပညာရှိတာမဟုတ်ဘူးငါမှလည်းရှိတယ်သူရတဲ့တရားငါဘာလို့မရမှလည်းရအောင်လုပ်မယ်ဆိုကြိုးစားသူလမ်းစဉ်အတိုင်းနော်ငါမရမနေလုပ်မယ်လို့ဆိုကြိုးစားလိုက်တာမကြခင်မဲ့အဲ့ဒီအာကိစ္စညာရဏဆံကိုရသွားတဲ့အခါကျတော့မှဆရာကြီးစီချင်းကပ်ပြီးတော့ဒီဆံအဆင့်ဟာဒါပဲလားလို့ဆိုဆရာကြီးကဟာဟုတ်တယ်တို့ဟာဒါပဲလို့ပြောပြီးတော့အဲ့ဒီခေတ်ကသူတို့စိတ်ကောင်းသိရှိတယ်ငါရတဲ့အဆင့်ကိုဒီနောက်မှလာတဲ့ဟိုလူငယ်တယောက်ကရတယ်ဆိုမနာလို့မဖြစ်ဘူးသူရတဲ့ဆံကိုပြောတော့အေးဟုတ်တယ်ငါရတဲ့တရားမင်းရတာပဲမင်းရတဲ့တရားငါရတာပဲမင်းနဲ့ငါနဲ့အဆင့်တန်းတူပဲဘာမှမထူးမင်းနဲ့ငါဟာတန်းတူပဲတို့နှစ်ယောက်တို့ရဲ့ဒီသာသနာတော်ကြီးကိုကြီးပွားအောင်တို့ရဲ့တပည့်တွေကိုဥဆောင်ကြရအောင်လို့သူဖိတ်ခေါ်မနာလို့မဖြစ်ဘူးခုခေတ်လူတွေဆိုရင်မနာလို့ဖြစ်ချင်းဖြစ်မယ်နော်သူနဲ့တူလောက်ပါလို့ဖိတ်ခေါ်အစင်တန်းတူထားပြီးတော့ပူဇော်တယ်အဲ့တော့ဘုရားလောင်းလေးကစဉ်းစားလိုက်တယ်အာကာတနင်းစာအကိစ္စညာရဏဆံဆိုတာဗြဟ္မပြည်မှာပဲလမ်းဆုံးမှာပဲငါရှာခြင်းနဲ့ထားအနုတ္တရတန်တိဝရပဒမဟုတ်နိုင်သေးဘူးပေါ့လုံးဝငြိမ်းချမ်းတဲ့အနေအထားမျိုးမရောက်ဘူးဆိုပြီးတော့အဲ့ဒီမှာဆက်မနေတော့ဘဲနဲ့ခရီးဆက်ထွက်သွားပြန်တယ်ပေါ့ဒါစတရားရှာတာအဲ့ဒါလိုရှာလာတာနော်
ဘယ်သွားတော့ဆိုတော့နောက်ထပ်ဆရာကြီးတူဦးစီသွားတယ်ဥဒကရာမဗုဒ္ဓတဲ့အဲ့ဒီမှာဥဒကရာမဗုဒ္ဓသူ့ရဲ့ဆရာကြီးကတော့အဲ့ဒီချိန်မှာမရှိတော့တော့ဘူးရာမဆိုတဲ့ဆရာကြီးရာမရဲ့ခိုင်းပေါ့ခုနကတော့အာလာရကာလမခိုင်းပေါ့ခုကရာမခိုင်းပေါ့ရာမခိုင်းပဲရောက်သွားတဲ့အခါကျတော့လည်းပဲခုနလိုဒီသာသနာမှာသူဝင်ပြီးတော့မြတ်သောအကျင့်ကျင့်မရစေဆိုတော့ဟိုကလာပါဖိတ်ခေါ်သူစီကစာသင်လိုက်တယ်မကြခင်ပဲတတ်သွားတယ်တတ်သွားပြီးရှင်းတော့ကစဉ်းစားသလိုပဲစဉ်းစားတယ်ဒါစာအဆိုတာမဟုတ်တော့ဘူးလက်တွေ့ကျင့်လို့ရလိမ့်မယ်အဲ့တော့ရာမဆရာကြီးကဘယ်အဆင့်ရောက်တုံဆိုရာမဆရာကြီးကနေဝတင်ညာနာတင်ညာရဏအဆင့်ထိရောက်တယ်သူကပုံမြင့်တယ်အဲ့ဒါနဲ့ရာမဆရာကြီးရောက်တဲ့အဆင့်ရာမဆရာကြီးတောင်ရောက်သေးတာငါဘာလို့မရောက်အောင်သူလည်းတတ္တဝီရိယတတိသမารိပညာဆိုတဲ့စွမ်းအားတွေကိုအသုံးပြုတာပဲငါမှလည်းပဲတတ္တဝီရိယတတိသမารိပညာဆိုတဲ့စွမ်းအားတွေရှိတာပဲငါလည်းရရမယ်ဆိုပြီးတော့သူလမ်းစဉ်အတိုင်းတသွေးမတိန်လိုက်တာကျင့်သုံးလိုက်တယ်မကြခင်ပဲနေဝတဉာဏတဉာဏအဆင့်ရောက်သွားရောက်မှာပေါ့ခုနကတော့အာကိစဉ္ညာအဆင့်ဆိုတစ်ဆင့်ပဲကျန်တော့တာဟုတ်အဲ့ဒါလိုလဲရောက်ရောဥဒကကိုသွားပြောတယ်ရာမဆရာကြီးရောက်တဲ့အဆင့်ဟာဒီအဆင့်လားလို့ဆိုဟာဟုတ်တယ်အော်သာသူတော့မရောက်သေးဘူးအဲ့ချိန်ဥဒကသူ့ချိန်သူ့ကိုမရောက်သေးဘူးအဲ့တော့ဘယ်လိုပြောတော့ဆိုလို့ရှိရင်ရာမဆရာကြီးသိတဲ့တရားကိုအရှင်ကသိတာပဲရာမဆရာကြီးနဲ့အရှင်နဲ့အတူတူပဲဒါကြောင့်မို့လို့အရှင်ဟာဒီဂိုင်းကြီးကိုခေါင်းဆောင်မှာဆရာအနေနဲ့နေပါလို့ဖိတ်ခေါ်ဆရာတင်လိုက်တာတပည့်ကိုဆရာတင်တာနော်တပည့်ကိုဆရာတင်လိုက်တာအဲ့ဒီခါမှလည်းပဲဘုရားလောင်းလေးကဒါနေဝတဉာဏတင်ညာရဏဆိုတာလမ်းဆုံးမဟုတ်သေးဘူးဗြဟ္မပြည်မှာပဲဆုံးသက်အောင်ပဲငါရှာခြင်းနဲ့တန်တိဝရဆိုတာမဟုတ်သေးဘူးဆိုပြီးတော့အဲ့ဒီမှာဆက်မနေတော့မနေပဲနဲ့ဘယ်သွားတော့ဆိုတော့အခုဗုဒ္ဓဂယာနာနေရင်စရာမြေကန္နာကိုသွားအဲ့ဒီရောက်သွားတယ်ရောက်သွားလိုက်တဲ့အခါကျတော့အခုခေတ်ခဏခေတ်နေရင်စရာကတော့ကြောက်เสียဖြစ်နေပြီနော်ဟိုတဲတောင်မြင့်ကြီးပဲရှိတော့တယ်ညစ်လဲညစ်ပတ်တယ်အဲ့ဒီခေတ်တုန်းကနေရင်စရာဆိုတာရေလေးကကြီးစိမ့်နေတာပဲဒါကြောင့်မို့လို့ရေမှာအညစ်အကြေးမရှိလို့နေရင်စရာလို့ခေါ်တာနိရဇလနိလဇလရေမှာလုံးဝအညစ်အကြေးမရှိဘူးအညစ်အကြေးကင်းတဲ့စဉ်ဆိုကြီးစိမ့်နေတာဆိုလို့တယ်ပေါ့ရေလေးကအမတန်မှကြီးပြီးတော့စီးနေတယ်အဲ့ဒီမြေကမ်းနားလေးရောက်တဲ့အခါကျတော့ဘုရားအလောင်းလေးဟာဗราဏအလုပ်ကိုအထောက်ရမယ်တရားသူတရားမြတ်ရှာတယ်ဆိုတာတရားကျင့်ရမယ်ဒီနေရာလေးဟာတရားကျင့်မှုအလွန်ကောင်းတယ်ပေါ့ရေလေးလည်းရှိတယ်မြေကမ်းလေးကလည်းတာရတယ်အနိဒာမှာလည်းပဲဆွမ်းခံရွာလေးတွေရှိတယ်ပေါ့ဒီနေရာလေးကိုသူရွေးချယ်လိုက်တယ်ဥရဝေလာတော်အဲ့ဒါလို့ရွေးချယ်ပြီးတော့အဲ့ဒီကြတော့မှဒုက္ခရစရိယာဆိုတာကျင့်နိုင်ခဲ့တဲ့အကျင့်တွေကိုအဲ့ဒီမှာကျင့်တယ်အဲ့ဒီဒုက္ခရစရိယာကျင့်ပုံလေးကိုမာသိစကတုတ်မှာတို့ပါဒရာတိတုတ်တို့မှာရေးထားတယ်အဲ့ဒီလိုရေးထားတဲ့အခါမှာဘုရားလောင်းကဘလို့စိတ်ကူးတာတော့လို့ဆိုလို့ရှိရင်သူစိတ်ကူးလိုက်တာသူ့ဉာဏ်ထဲမှာဥပမာလေး၃ခုပေါ်လာတယ်တဲ့ရှေးခေတ်တုန်းကမီးရဖို့ဆိုလို့ရှိရင်တစ်သားချောင်းနှစ်ချောင်းကိုပွက်ရတယ်မီးပုတ်ခုံနဲ့ပွက်ချီလို့ခေါ်တယ်အတမနှစ်ခုကိုကပ်ပြီးတော့ပွတ်တယ်ပွတ်တဲ့အခါကျတော့ပူပြီးတော့အဲ့ဒီမှာမီးတောက်လာတာနော်ရှေးခေတ်ကအဲ့ဒါမီးချစ်တွေဘာတွေမရှိဘူးမီးချစ်တွေမရှိတော့အဲ့တော့တစ်သားအမှာနှစ်ချောင်းကိုပွတ်တယ်တောတွေဘာတွေတခါတည်းမီးလောင်နေဆိုတော့တစ်ကိုင်းတွေကတကိုင်းနဲ့တကိုင်းပွတ်တယ်လေကတိုးတဲ့အခါကျတော့တစ်ကိုင်းတွေကတစ်ခုနဲ့တစ်ခုပွတ်လို့ရှိရင်ဟိုတခုပင်ကမီးထချီကြီးဆိုတာကြားဘူးတယ်မဟုတ်လားတခုပင်ကအဲ့အကိုင်းတွေကတစ်ခုနဲ့တစ်ခုပွတ်တဲ့အခါကျတော့ပူပြီးတော့မီးတောက်တတ်တယ်တောတွေမီးလောင်တာတွေဘာတွေတခါတခါဖြစ်တယ်ပေါ့အဲ့လိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုရားအလောင်းလေးကစဉ်းစားတာပေါ့သူ့ဉာဏ်ထဲမှာပေါ်လာတယ်တဲ့အဲ့ဒီတစ်သားချောင်းတစ်ချောင်းဟာစိုးလဲစိုးနေတယ်ရေထဲလည်းချထားမယ်ဆိုတော့တစ်သားချောင်းတစ်ချောင်းကစိုးလဲစိုးတယ်ရေထဲလည်းချထားနောက်တစ်ချောင်းကတော့စိုးတော့စိုးတယ်ရေထဲတော့ချမထားကုန်းပေါ်ထား
နောက်တစ်ချောင်းကတော့6ပြီးတော့ရေထဲချမထားဘူးကုန်းပေါ်မှာထားတယ်တစ်သား3ချောင်းရှိနော်အဲ့ပထမတစ်ချောင်းတစ်သားကစိုးလဲစိုးတယ်ရေထဲလည်းထားတယ်ဆိုအဲ့ဒီတစ်သားနဲ့ပုတ်လို့မီးရနိုင်မှာမလားရနိုင်ပါဘူးဘလောက်လို့လို့အသိဉာဏ်မဖြစ်နိုင်ဘူးဆိုတာဘုရားတော်စိုးတယ်ဆိုတာဘာလို့ဆိုကာမဂုဏ်စိတ်တွေကာမဂုဏ်အာယုန်တွေကလည်းမထွက်ဘူးကာမဂုဏ်စိတ်တွေကလည်းလွှမ်းမိုးနေတယ်အဲ့ဒီလိုပုဂ္ဂိုလ်တယောက်ဟာစိုးနေတဲ့တစ်သားလိုပဲဘလို့ပုတ်ပုတ်မီးထွက်မှာမဟုတ်ဘူးတဲ့ဟုတ်ကဲ့မီးမထွက်နိုင်ဘာလို့လဲဆိုစိတ်ကိုကာမဂုဏ်အာယုန်တွေထဲမှာနေတာကိုကာမဂုဏ်အာယုန်နဲ့နေတာဟာရေထဲချထားတာနဲ့တူတူပဲစိတ်ကကာမဂုဏ်အာယုန်တွေထဲမှာနစ်မြုပ်နေတာအဲ့ဒါစိုးနေတာနဲ့တူတူပဲအဲ့လိုကာမဂုဏ်စိတ်တွေနဲ့နေပြီးကာမဂုဏ်အာယုန်ထဲမှာနေတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ဘလို့မှအသိဉာဏ်ဆိုတာမဖြစ်နိုင်တော့ဘူးနောက်ဒုတိယသစ္စာနဲ့ကစိတ်ကတော့ကာမဂုဏ်အာယုန်နဲ့တော့ရှိတယ်သို့သောကာမဂုဏ်အာယုန်ကနေထွက်ခွာလာသစ္စာလေးကအဆိုတော့ဆိုတယ်ဒါပေမဲ့ကုန်းပေါ်မှာထားတယ်ရေထဲမှာမဟုတ်ဘူးအဲ့ဒါလည်းပဲစိုးနေသည့်အတွက်ကြောင့်မီးဖြစ်ဖို့ရမလွယ်ဘူးနောက်ဆုံးတတိယသစ္စာကြောင့်လေးကြတော့6နေတယ်ရေနဲ့လည်းဝေးဝေးထားတယ်ဆိုအဲ့ဒါကြတော့ပွင့်ရင်မီးဖြစ်လာဟောဘုရားလောင်းလေးကစဉ်းစားတယ်ကာမဂုဏ်အာယုန်တွေကမစွန့်ခွာပဲကာမဂုဏ်အာယုန်စိတ်တွေကိုမဖယ်ရှားပဲနဲ့ထူးခြားတဲ့အသိဉာဏ်ဆိုမရနိုင်ဘူးသူစိတ်ထဲမှာဒီဥပမာလေးပေါ်လာတယ်ပေါ့ဒါဘလို့ခင်းနေဆိုတာအခုကဘုရားဟောတာလို့သမထဆိုတာဘလို့ကျင့်ရမယ်ဝိပဿနာဆိုတာဘလို့ကျင့်ရမယ်သိနေကြတယ်ပေါ့ကျင့်စဉ်တွေကရှိနေဟိုမှာသူကပြန်စမ်းပြီးတော့ကျင့်ရမယ်နော်လမ်းစာတွေ့ကိုဘလို့ခင်းနေဆိုတာအဲ့ဒီမှာအဲ့ဒီဥပမာကြည့်ပြီးတော့ထိုတစ်သားကြောင့်ကမီးဖြစ်အောင်ပွင့်တယ်လို့ပုတ်တယ်လို့ငါလည်းပဲအသိဉာဏ်တွေရအောင်ကြိုးစားမယ်အဲ့လိုကြိုးစားမယ်ဆိုတဲ့အခါမှာဘယ်လိုလုပ်ရင်ကောင်းမလဲလို့သူစဉ်းစားရင်းကနေပြီးတော့ဒီလိုနေလို့တော့မဖြစ်ဘူးငါစဉ်းစားမယ်ဆိုပြီးတော့သူဘာစကျင့်လို့ဆိုအသက်ကိုအောက်နဲ့အကျင့်ကိုအရင်စကျင့်တယ်အပ္ပနကဇာနာအသက်မရှိဘဲနဲ့နေတယ်အသက်ကိုအောက်ထားတဲ့အကျင့်အဲ့လိုအသက်ကိုအောက်လိုက်တဲ့အခါဘာဖြစ်တုံဆိုနားဟာလေတွေထွက်လာတယ်နှာခေါင်းကလေမထွက်အောင်တားဆီးလိုက်တဲ့အခါနားကလေတွေထွက်လာဟိုတော်ခံရခက်တယ်အဲ့နားကလေတွေထွက်တာလဲထပ်ပိတ်လိုက်ဦးမယ်ဆိုပိတ်လိုက်တဲ့အခါကျတော့နှာခေါင်းကရောနားကရောပါးစပ်ကရောလေတွေအကုန်ပိတ်လိုက်တဲ့အခါကျတော့ခေါင်းတွေဒါခဲလာခေါင်းခဲရုံနေမကဘူးနောက်ဆုံးမှာဗိုက်ထဲမှာလဲလေတွေကတကူးကူးနဲ့ဗိုက်တွေလဲနားလာတယ်အပဒဆင်းရဲဒုက္ခရောက်တယ်အဲ့ဒါကိုဒုက္ခရစရိယအကျင့်လို့ပြောတာနော်အဲ့ဒါလို့လေကိုချုပ်တဲ့အကျင့်အပ္ပနကအကျင့်ကိုကျင့်လမ်းဆုံးအောင်ကျင့်ပြီးသွားတော့လည်းပဲတရားလူတရားမြတ်သူမှရမလားအဲ့ဒါလို့ကျင့်တာဟာစိတ်ပြည့်သွားတယ်လို့မရှိဘူးတတိတွေလည်းကောင်းတယ်ဝိရိယတွေလည်းကောင်းတယ်ကြိုးစားနေတာပဲသို့တော့တရားလူတရားမြတ်အသိဉာဏ်တူကပေါ်မလာဘူးတဲ့အဲ့ဒါနဲ့ဒီတဲ့ငါထပ်ပြီးတော့ခန္ဓာကိုယ်ကိုညှင်းဆဲပြီးတော့ကြည့်လိုက်အောင်မယ်ဟိုတစ်သားနှစ်ချောင်းကနာနာပုတ်မှမီးထွက်တာလို့ပေါ့လူရဲ့ခန္ဓာကိုယ်လည်းပဲနာနာဒုက္ခရောက်အောင်လုပ်မှခုနကအာခေါင်ကိုအန်ကျိတ်ပြီးတော့လေတွေကိုချုပ်တဲ့အကျင့်အပ္ပနကအကျင့်ကိုကျင့်အန်ကျိတ်ပြီးတော့ကျင့်တာနောက်အဲ့ဒီအကျင့်ပြီးတဲ့အခါနောက်အကျင့်တစ်ခုဘာကျင့်လို့ဆိုရင်အစာမစားဘဲနေမယ်ဆိုတဲ့အကျင့်ကိုကျင့်တယ်အဲ့ဒါလို့အစာမစားဘဲနေမယ်ဆိုတဲ့အကျင့်ကိုကျင့်တဲ့အခါကျတော့နတ်တွေကနတ်ဩဇာကိုထည့်မယ်လို့ပြောတော့ဘုရားလောင်းလေးကလက်မခံဘူးသို့တော့အစာဖြတ်တဲ့အကျင့်အစာလျှော့စားတဲ့အကျင့်ကိုကျင့်လိုက်တယ်ဒီနေ့မှနည်းနည်းလေးပဲပြုတ်ရည်လေးနည်းနည်းလေးတောက်တဲ့အကျင့်အဲ့ဒါလို့အစာတွေကိုလျှော့စားလိုက်တဲ့အခါကျဘာဖြစ်သွားတော့ဆိုလူကတဖြည်းဖြည်းပိန်ကျလာလိုက်တာမျက်လုံးကြီးကအတွင်းထဲဝင်သွားတဲ့ဘာနဲ့တူတော့ဆိုလို့ရှိရင်ရေနဲ့တဲ့ဟိုရေတွင်းလိုပဲရေတွင်းကိုကြည့်လိုက်ရင်ရေကဟုတ်ထဲမှာရှိတယ်မျက်လုံးလေးကကြောင်ကြောင်လေးကလည်းအတွင်းထဲရောက်သွားတယ်ဟောက်ပက်ကလေးဖြစ်သွားနောက်ခန္ဓာကိုယ်ကလည်းပိန်လိုက်တာဗိုက်ကင်လိုက်လို့ရှိရင်ကြောရိုးထိနေတဲ့ဟော
ဒုက္ခရစရိယကျင့်တဲ့ပုံကြီးတွေ့ဘူးပါလိမ့်မယ်နောက်ဆုံးဘယ်လောက်ထိအောင်ဆိုးဝါးလာလဲဆိုအသားအယောင်တွေကလည်းမွဲချောက်ဖြစ်လာပြီးတော့လက်ကိုကင်ပြီးတော့ကိုယ်ခန္ဓာကိုယ်လက်နဲ့ပွတ်လိုက်တာနဲ့တပြိုင်နက်အမွှေးလေးတွေကျွတ်ကုန်အာရတ္တမပြည့်စုံသည့်အတွက်ကြောင့်ရုပ်ပြည့်စင်ပြည့်ဖြစ်သွားတယ်အစာအာဟာရမပြည့်စုံလို့နေရာကထားလိုက်လို့ရှိရင်မှောက်ရက်ကြီးထိုးပြီးတော့လဲသွားတယ်အဲ့လောက်ထိအောင်ဒုက္ခရောက်တယ်အဲ့ဒီလိုလဲသွားတဲ့အခါကျတော့ဘေးကပြောကြတယ်နတ်တွေကပြောကြတယ်ဟာဒါသမဘာဝင်စားတာဒါတရားဓုတရားမြတ်ရသွားပြီနဲ့ပြောတဲ့ပုဂ္ဂိုလ်ကပြောတချို့ကလည်းမဟုတ်ဘူးသေသွားပြီလို့ပြောတဲ့ပုဂ္ဂိုလ်ကလည်းပြောသို့တော့ဘုရားလောင်းလေးကအားမရှိလို့မှောက်ရလဲကြသွားတာနော်စိတ်ကစဲမှမလျှော့ဘူးအဲ့ဒါလောက်ဖြစ်နေတာအရေးကြီးတာစိတ်ဓာတ်ပဲနော်သူလှုပ်တဲ့အလုပ်ကိုလမ်းဆုံးအောင်လှုပ်တယ်တစ်စက်မှစိတ်လျှော့တဲ့စိတ်မရှိဘူးအဲ့ဒီချိန်မှာသူ့နားမှာဘသူတွေအနီးပါးမှာရှိနေတယ်ဆိုအားလုံးသိကြတဲ့အတိုင်းပိဿဝဂ္ဂိ9ဦးရှိတယ်ဟောပိဿဝဂ္ဂိ9ဦးဆိုတာတခြားတွေမဟုတ်ဘူးဒီဘုရားလောင်းလေးမွေးဖွားလာတဲ့အခါမှာ9ရက်မြောက်မှာပုံတော်8ဦးကိုဖိတ်ခေါ်ပြီးတော့ဒီမင်းသားလေးရဲ့ကြံရဲ့လက္ခဏာကိုဖတ်ခိုင်းတာလေအမည်ပေးဖို့ဖတ်ခိုင်းတဲ့ထဲမှာအဲ့ဒီထဲမှာပုံနာ8ယောက်ပုံနာ8ယောက်ကအကြီးဆုံးလူကဘယ်သူတုံးလို့ဆိုရင်ရာမလို့ခေါ်တယ်ဒုတိယလူကဒဇလို့ခေါ်တယ်တတိယလူကလက္ခဏာတဲ့စတုထကမန္တီတဲ့ပိစမကကွန္တိညနော်သတ္တမကဘောဇတတ္တမကသူယာမတဲ့8ယောက်မြောက်ကြတော့သူတတ္တာတဲ့ပုံနာ8ယောက်ရဲ့နာမည်အဲ့တော့ပုံနာတွေဆိုတော့စဉ်းစားပြီးတော့ကြည့်လိုက်ပေါ့ဘုရားလောင်းလေးကမွေးဖွားပြီးလို့9ရက်ပဲရှိသေးတယ်ပုံနာတွေကဘေရင်ဟောနိုင်တဲ့အဆင့်ဖြစ်ပြီးတော့ဘုရင်ရဲ့အကြံပေးတွေဖြစ်နေပြီဆိုတော့သူတို့အရွယ်ကိုနည်းနည်းစဉ်းစားကြည့်လိုက်မယ်ဆိုရင်သူတို့ဟာအသက်50ပတ်ဝန်းကျင်နေတော့ရှိနေလောက်ပြီပေါ့နော်ဒီတဲ့ကြီးဖို့ရှိတယ်ဒီတဲ့ငယ်ဖို့မရှိဘူးဘာလို့လဲဆိုပုံနာတွေကပညာသင်တာသူတို့က48နှစ်ထိအောင်ပညာသင်ရ48နှစ်အိမ်တော်မပြုတ်ပါဘူးသူတို့ကဗြဟ္မင်းတွေက48နှစ်ထိအိမ်တော်မပြုတ်ပါဘူးသင်ပြီးတာနဲ့တပြိုင်နက်အဲ့ဒါကြမှာအိမ်တော်ပြုတ်ခြင်းပြုမပြုတ်ခြင်းလို့ရှိရင်တောထွက်ရန်ကဒါသူတို့ရဲ့ကျင့်စဉ်ပေါ့သူတို့အဲ့လိုလုပ်တာသူတို့ရဲ့ဓလေ့ထုံးတမ်းစဉ်လာပေါ့လိုက်နာတဲ့အကျင့်အဲ့တော့ဒီပုံနာတွေဟာသူတို့အသက်50ပတ်ဝန်းကျင်နေရှိလောက်ပြီပေါ့အဲ့ဒီထဲမှာပုံနာ9ယောက်ကလက်တစ်ချောင်းနဲ့ပဲထံတယ်ဖះပဲဖြစ်မယ်ကျန်တဲ့ပုံနာတွေကတော့အေးဖះရင်လည်းဖြစ်မယ်စัจ जा မင်းရင်လည်းဖြစ်မယ်လို့နှစ်ခွဟောကြတယ်အဲ့ဒီထဲမှာအဲ့ဒီ9ယောက်ထဲမှာအပါအဝင်နဲ့ကွန်းတင်ညတယောက်ပဲအသက်ရှင်ကြံရစ်ပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကသိဆုံးသွားကြတယ်လို့ဘုရားဝန်ထက္ကရာမှာအဲ့လိုဆိုတယ်တချို့လည်းမဟုတ်ဘူးအငယ်4ယောက်အငယ်5ယောက်ကျန်တယ်ပေါ့အဲ့ဒီအငယ်5ယောက်အဲ့တော့ဒီစာအရအငယ်5ယောက်ဆိုတော့ပိဿဝဂ္ဂိ5ပါးရဲ့နာမည်ကကွန္တိညာတစ်ပါးပဲပါတယ်ကျန်တာတွေကတော့ဝပ္ပတို့ဗတ္တိယတို့မဟာနာမအတ္တစီဒီနာမည်ထဲမှာမပါသည့်အတွက်ကြောင့်ဒီပုံနာဘေရင်ဟောတဲ့ပုံနာတွေထဲမှာကွန္တိညာတစ်ယောက်ပဲအသက်ရှိကြံပြီးကျန်တဲ့လူတွေကသေသွားကြတယ်9ယောက်ကသေသွားတယ်ဒါအပူယုတ်တိရှိတယ်ပေါ့နော်ဘုရားလောင်းဟိုရင်ဖြစ်တဲ့အခါမှာသေသွားပြီသို့တော့သူတို့ရဲ့သားတွေပြောထားခဲ့တယ်ပြောထားခဲ့လို့သူတို့ရဲ့သားတွေကဝပ္ပတို့ဗတ္တိယတို့မဟာနာမတို့အတ္တစီတို့ဟာကွန္တိညာနဲ့အတူလိုက်ပြီးတော့တောထွက်လာခဲ့ကြတာဘုရားလောင်းတွေတောမထွက်ခင်ကတည်းကသူတို့ကကြိုတင်ပြီးတော့အဲ့ဒီဒေသကိုရောက်နေကြပြီအဲ့တော့ဒါတပိုင်းကဘုရားအလောင်းလေးမရောက်ခင်ကကြိုတင်ပြီးတောထွက်တယ်လို့ဆိုပေမဲ့လို့တခြားဗုဒ္ဓဝင်တွေကိုကြည့်မယ်ဆိုရင်ဘုရားလောင်းသင်္ကန်းဝတ်သွားတာကိုနောက်ကနေလိုက်ပြီးသင်္ကန်းဝတ်ကြတယ်ပေါ့တောထွက်ပြီးတော့မှနောက်မှလိုက်ဝတ်တယ်လို့ဆိုတာပိုးသဘာဝကြတယ်ပေါ့အဲ့တော့သူတို့လည်းပဲဗုဒ္ဓဂေယပတ်ဝန်းကျင်မှာဘု
ဘုရားလောင်းကိုအကူအညီပေးရင်းကနေတရားထုတ်သူတို့လည်းပဲစောင့်ကြပ်ပြီးတော့ကြည်ကြတယ်ပေါ့လေတရားကျင့်တာကိုကူညီတဲ့အနေနဲ့ဘေးကနေပြီးတော့စောင့်ကြပ်ပြီးတော့ကြည်နေကြတယ်ဘုရားလောင်းလေးကမှောက်ရက်လဲသွားပြီးတော့အားတွေပြတ်ခတ်နေမှသူစဉ်းစားတယ်ခေါင်းထဲမှာဘာဝင်လာတော့ငါတလောက်လှုပ်တာတောင်မှအသိဉာဏ်ကထူးခြားတဲ့အသိဉာဏ်တစ်ခုရမလာဘူးအဲ့တော့တိယအင်ညောမေခောဘောဓာယထူးခြားတဲ့အသိဉာဏ်ရဖို့ရကဒီလမ်းမဟုတ်တော့ဘူးသူလျှောက်တာဒီလမ်းကကုန်းနေပြီလေအစာဖြတ်ပြီးတော့ကျင့်တဲ့အကျင့်ကကုန်းနေပြီဒုက္ခရစရိယပင်ပန်းတဲ့အကျင့်ကျင့်တာကုန်းနေပြီဒီလမ်းနဲ့တော့တရားဥတရားမြတ်မရဘူးခန္ဓာကိုယ်ငါလောက်ညှင်းပန်းတာမရှိဘူးအဲ့လောက်ညှင်းပန်းရုံနဲ့တော့တရားဥတရားမြတ်မရနိုင်ဘူးတခြားနိလန်းဖြစ်နိုင်တယ်ဆိုခေါင်းထဲမှာဘာဝင်လာတော့ဆိုငယ်ငယ်လေးတုန်းကခမည်းတော်မင်းတရားလေတော်မင်္ဂလာပြုတဲ့အချိန်လေးမှာတပြေးပင်အောက်မှာထွက်လေဝင်လေလေးပေါ်မှာအာယုံဆိုင်ရင်းကနေပြီးတော့ပထမဇန်ရခဲ့ဘူးတဲ့တမာတိစွမ်းအားလေးတစ်ခုရခဲ့ဘူးတဲ့ပေါ့ဒါတွေကဒီရွယ်လေးနဲ့ဖြစ်နိုင်မှာမလားလို့ဘုရားလောင်းတွေကလေ့ကျင့်ခဲ့တာတွေကများလာပြီများလာတဲ့အခါကျတော့ဆရာညွှန်ကြားချက်မရှိပြီပဲလို့သူ့ဘာသူနှာခေါင်းကလေလေးကိုအာယုံစိုက်ပြီးတော့ဒီကလုံနေကြလေးကဘဝကပါလာတဲ့အကျင့်ကလေးဖြစ်နိုင်တာပေါ့နော်ဖြစ်နိုင်တာပေါ့မဖြစ်နိုင်ဘူးလို့ပြောလို့မရဘူးပေါ့ကျင့်လာတဲ့အကျင့်တွေကများလုံးအကြည့်တော့ငယ်ငယ်လေးပဲနှာခေါင်းကလေထွက်တာလေးကိုအာယုံစိုက်ရင်းကနေပြီးတော့တမာတိစွမ်းအားတွေရသွားလိုက်တာပထမဇန်အဆင့်ကာမဂုဏ်အာယုံဒီကိုအကုသိုလ်တရားတွေကိုဖယ်ရှားလို့စိတ်ထဲမှာတည်ငြိမ်မှုလေးနဲ့စဉ်းစားမှုလေးကြံစည်မှုလေးကျင့်တတ်နေမှုလေးချမ်းသာနေမှုတည်ငြိမ်နေမှုလေးနဲ့ပဲရပ်တည်နိုင်တဲ့အနေအထားလေးကိုပြန်တတိရတယ်အဲ့ချိန်အဲ့ဒါဟာအတိညာရနိုင်တဲ့နီလန်ဖြစ်နိုင်လောက်တယ်ဖြစ်ကိုဖြစ်ရမယ်အဲ့ဒီလမ်းကြောင်းပဲငါရှောက်မယ်ဆိုကိုယ်ပိုင်ပြန်ပြီးတော့ရွေးချယ်လိုက်တယ်ပေါ့အဲ့ဒါဒုက္ခရစရိယကျင့်တဲ့မှားယွင်းတဲ့ကျင့်စဉ်တစ်ခုကိုအဲ့ဒီချိန်မှာပြောင်းပလိုက်တယ်ဘုရားလောင်းနေရဲ့ထူးခြားချက်ကဘာတော့ဆိုမှန်မှန်သိတာနဲ့တပြိုင်နက်စွန့်လွတ်တယ်တာမန်ပုဂ္ဂိုလ်တွေကမစွန့်လွတ်နိုင်ဘူးသူကဘုရားလောင်းနေကြတော့မှားပြီဆိုတာနဲ့တပြိုင်နက်ချက်ချင်းစွန့်ပြီးတော့လမ်းကြောင်းပြောင်းတယ်အဲ့ဒါလမ်းကြောင်းပြောင်းမှုရအတွက်ဒီလောက်အားနည်းနေတဲ့ခန္ဓာကိုယ်ကြီးနဲ့အဲ့ဒီလိုကျင့်ဖို့ဆိုမဖြစ်နိုင်ဘူးအဲ့တော့ခန္ဓာကိုယ်ကိုပြန်ပြီးတော့မျှတအောင်လုပ်အောင်မယ်ဆိုအစာပြန်စားအစာပြန်စားတဲ့အခါကျတော့စောင့်ကြည့်နေတဲ့ပိဿဝဂ္ဂီယဟန်တွေကကုဋ္ဌိညာတို့ကစိတ်ပြက်သွားကြတယ်သူတို့ခေတ်ကတော့အစွမ်းကုန်ကျင့်တာကိုအာဇာနည်လို့ယူဆတယ်တူတယ်တိဋ္ဌမင်းသားကဒါတော့အစွမ်းကုန်ကျင့်တာတောင်မှပဲသူတရားဓုတရားမြတ်မရဘူးအခုတော့သူလက်လျှော့လိုက်ပြီအစာပြန်စားနေပြီဘယ်တော့မှလည်းတရားဓုတရားမြတ်ရမှာမဟုတ်တော့ဘူးတို့ဘေတွေနေလဲလွဲကုန်ပြီဆိုပြီးတော့အဲ့မှာသူတို့အဲ့မှာမနေတော့စစ်ပြစ်သွားကြတယ်မနေတော့ပဲနဲ့သူကခုနကတော့ဗာရဏသီဣတိပတနာတော်ဘက်ကိုထွက်သွားကြတာသူတို့သွားလိုက်မှဘုရားလောင်းကတပါးတည်းဖြစ်သွားတယ်အဲ့ဒါမှတရားဓုတရားမြတ်ရဖို့ရအတွက်အခွင့်အလမ်းတစ်ခုပဲလူကအနာနာမှာတယောက်ရှိနေလို့ရှိရင်မဟုတ်ဘူးမဟာဇနကဇတ်တော်ထဲမှာရှိတယ်မဟုတ်လားမဟာဇနကဇတ်တော်ထဲမှာလက်ကောက်ကိုတကွင်းနဲ့ဝတ်ထားတာနဲ့နှစ်ကွင်းဝတ်ထားဘာကွာသလဲဆိုရင်လက်ကောက်နှစ်ကွင်းဆိုရင်တစ်ခုနဲ့တစ်ခုတိုက်ပြီးတချွမ်းချွမ်းမြည်တယ်တကွင်းနဲ့ဆိုမြည်စရာမရှိဘူးအဲ့ဒါလိုပဲလူကနှစ်ယောက်ဆိုလို့ရှိရင်အဲ့ဒါစကားပြောဖို့ဖြစ်နေနော်စကားပြောဖို့ဖြစ်နေတော့မလွတ်လပ်ဘူးအဲ့တော့တယောက်တည်းနေတာပိုလွတ်လပ်တယ်ဒါကြောင့်မို့ဘုရားအလောင်းကပိဿဝဂ္ဂီတွေထွက်သွားတော့သူတူတဲ့ချင်တယ်အဲ့ဒီအချိန်မှာစိတ်ဓာတ်ဟာပို့ပြီးတော့ရင်းတန်လာတယ်တည်ငြိမ်လာနောက်ဆုံးအစာပြန်စားပြီးတော့ခုနကအာနာပါနကျင့်စဉ်ကိုပြန်ပြီးတော့လှုပ်တာပြန်လှုပ်တဲ့အခါမှာအတုချုံပြောရလို့ရှိရင်ပထမယံမှာဇံ၅ပါးလုံးရပြီးတော့ပုပ္ပေနိဝါဒနုတ္တိအဘိညာဉ်ကိုရတယ်မစ္စည်းမယံတကောင်းယံမှာဒိဗ္ဗစက္ခုသုတ္တပပါဒဉာဏ်လို့ဆိုတယ်ဒိဗ္ဗစက္ခုဉာဏ်ကိုရတယ်အဲ့ဒီကနေပြီးတော့ဝိပဿနာကျင့်စဉ်တစ်ခုကိုပြောင်းလိုက်တဲ့အခါမှာနာနဲ့မိုးတော့အချိန်မှာအာတဝခေယဉာဏ်ကိုရပြီးတော့မလေးပါဖို့လေးပါအစဉ်စဉ်တက်လို့နောက်ဆုံးမှာအာယုန်တက်တည်တဲ့တပြိုင်နက်ဘုရားဖြစ်သူရောက်သွားတယ်ဟော
ဒီလိုကျင့်ခဲ့အဲ့ဒီအချိန်မှာခုနကပฏิဝေဒဉာဏ်ဟာစတင်လေပတ်လာပြီတဲ့ဓမ္မစက္ကဆိုအဲ့ဒီမှာစလိုက်တာအမှန်တရားကိုစပြီးတော့သိရှိသွားပြီသိရှိသွားတဲ့ဓမ္မစက္ကဆိုတဲ့ပฏิဝေဒဉာဏ်ကြီးကိုမြတ်စွာဘုရားရဲ့အလောင်းတော်ဟာအဲ့ဒီအချိန်မှာသူရရှိသွားတာဖြစ်တယ်ဓမ္မစက္ကရဲ့အဓိပ္ပာယ်ဟာပฏิဝေဒဉာဏ်နဲ့ဒေသနာဉာဏ်နှစ်ခုကိုခေါ်တယ်အဲ့တော့အခုပฏิဝေဒဉာဏ်ဖြစ်ပုံကိုမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့အထုပ္ပတ္တိကျင့်စဉ်အတိုင်းဘုန်းကြီးတို့တွေရှင်းပြီးတော့ပြခဲ့ပြီနောက်တရားပွဲကြတော့မှပฏิဝေဒဉာဏ်ဖြစ်ပုံနဲ့ဓမ္မစကြာကိုအသေးစိတ်ရှင်းလင်းပြီးတော့ဟောကြားမှာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့တဏ္ဍာမှာဒေသနာဉာဏ်လို့ဆိုတဲ့ဓမ္မစက္ကစတင်ဖြစ်ပေါ်ကုန်ဟာအခုလိုကြိုးပမ်းအားထုတ်လို့ဖြစ်လာတာဖြစ်တယ်တမန်အပြင်ဖြစ်လာတာမဟုတ်ဘူးအလွန်ကြိုးစားအားထုတ်ရတယ်ဆိုတာကိုယ်စီသဘောကျပြီးတို့တွေလည်းကြိုးစားအားထုတ်မှသာလျှင်တရားဓုတရားမြတ်ဆိုတာရနိုင်တယ်လို့ဆိုတဲ့တတိတရားအတိတရားရှိပြီးတော့တရားဓုတရားမြတ်ရလို့တဲ့သန္တာကျင့်ကြံကြိုးတို့အားထုတ်မှုဝိရိယတို့ဖြင့်တရားဓုတရားမြတ်ရအောင်ကိုယ်စီကိုယ်ငါကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်း